Soi YouTube channel ko na sin ya pe ni ja yin pratet mya lu ni mingla ba shin. Tin ni ma jamaru ye channel li ya ni tin set mi daw ma ka raw sa yi tu su pye wa shi da ta ri. Chwe lu chi wi me wi ye ba ri so de san lan li ye patama bai ko tin set mi daw ma be phet ba ri. Tin ni ma tin set mi daw me san lan li ma sa tin yin ma jamaru ye channel li ko subscribe link ne bi yo le a pe da ja ba ma naw. Jesus de ma ri da so yin naw san lan li ko sa tin jamaru shin.အိမ်ကြီးကမိုးတဲတဲမဲမဲရွာနေခဲ့တယ်။မိုးတဲတဲတဲနာကျင်လုံးနဲ့အတွက်ကျမရှင်ခွဲမတဲအော်ဟစ်ပြက်လိုက်တယ်။ရင်မက်တစ်ခုလုံးစုပ်ပြတ်တဲ့နေရဲ့ဒဏ်ရာပရပွားနဲ့အဲ့ဒီချိန်တော့ကျမသိသိချင်းနေခဲ့တာ။ကျမနဲ့ဝီယာကိုကြောက်ခိုင်းထွက်သွားနေရဲ့ကြောင်းမြေတစ်ခုငေးချင်ရင်တရွေ့ရွေ့ပြက်ခွေသွားမှကြောက်နေမိရဲ့လား။ကျမရှင်နဲ့ရင်ခွဲနာကြမတဲ့ခန်းစားလိုက်ရတယ်။ရန်နီယာကဒူးညွတ်ခွေကြသွားရင်နာနာချင်းချင်းအသက်ကုန်အော်ချပြက်လိုက်တာပါ။နေဆွဲတစ်ခုကိုအမှန်ရနေစီဖို့တရားရေးစာအုပ်တွေမှတ်ထားလိုက်တယ်။အိနီယာကျမအတွက်ငရေကြစီရင်နိ။ကျမအတွက်ရှာချေကုန်လက်ပန်းကြတဲ့နိ။ကျမကိုသိစီကျင်လောက်အောင်ဒိဗေမိတ်စီရင်နိ။အိနီကိုကျမတကယ်ကိုကြောက်တယ်။နေ့စဉ်နဲ့မျှကျမမျက်နှာမှာညှို့ငဲ့လို့အဝေးကိုဒိဗေမိတ်ငေးကြည့်နေမိတယ်လို့မိသားစုနဲ့ခက်ခင်ငင်နေလာမိတယ်။အားငယ်စိတ်ကခန္ဓာကိုယ်နဲ့စီးဝင်ရင်ညီမတွေနဲ့စွာတဲ့ကျမကခက်ဆိတ်စိတ်နေတက်လာတာပါ။တမီးလက်ကေအနောက်ကရုပ်တရက်ခေါ်လိုက်တဲ့မမေ့တန်ကြတော့ကျမလန့်သွားတယ်။ပြန်မတူပဲညင်နေရင်နဲ့တင်ညင်အောင်လို့မနေစူးစားနေရတာ။သမီးမျက်နှာမကောင်းဘူး၊မကောင်းဘူးလားမှန်းစမ်းမအောင်။စိတ်ပူပြီးတော့မမေ့ကကျမနဲ့ဖို့လာစမ်းနေ။ကောင်းပါလေမမေ့ရဲ့ဘာမှမဖြစ်ပါဘူး။မမေ့မျက်နှာကိုပြန်မကြည့်ပဲဖြစ်လိုက်လို့ခေါင်းကိုငုံလိုက်တယ်။ကျမကြောင့်ဘသူ့ကိုမှစိတ်မညစ်စေချင်ဘူး။ကျမတို့မှညီမသုံးယောက်ရှိတယ်။ကျမကအလက်မမကြီးကတိတ်ထက်မြက်ပြီးပွဲရုံလုပ်ငန်းကိုဦးဆောင်နေတော့ဖေဖေအားကိုရအောင်သမီးညီမလေးတုံတုံကတော့အငယ်ဆုံးအဆိုးဆုံးကျမဘီနဲ့မမကြီးကရုပ်ရည်ပါမကစိတ်တက်ပါရမ်းတူတယ်ဂုံတိကအကြောင်းခဏခဏပြောပြီးဂုံတိကအောင်တက်တက်မကတက်မိုးထားကြတယ်ကျမဖြစ်ကိုသူတို့များသိရရင်ဘာဆက်ဖြစ်မှာလဲဆက်မတွေ့ရတော့ကျမတေးသွားရင်တော့ကောင်းပါပဲလက်ကြီးညီတခုဖြစ်နေမို့လားပြောဆက်မအောင်မဖြစ်နေရလေကျမကမိမိတယောက်ဘယ်ချိန်နဲ့အကဲခတ်နေလဲမသိဘူးမမေ့တန်ကျမကိုပို့ထိန်လန့်စီတယ်ဒါပေမဲ့ကျမရဲစွန်မှာဖြစ်မှာမမေ့ကိုမှမပြောရင်ဘသူ့ကိုမှကျမမပြောရတော့ဘာပဲဖြစ်ဖြစ်မမေ့ကိုဖွင့်ပြောဖို့ကျမစူးစမ်းလိုက်တယ်။ဟိုလေမမေ့ဟိုဘာလဲမမေ့ပြောစမ်းမှာ誒ရှစ်ဆက်ပြီးစကားဆက်ဖို့ကျမအတွက်ခရင်လုံးနေပြီစကားတွေကလေချောင်းထဲမှာတက်နေတယ်။ဟိုလေတမီဟိုအမလာတာ၃လရှိပြီဘလို့ညီချုပ်စာတွေစားလို့နေမှာပေါ့မမေ့မြန်ဝင်နေမှာစိုးရင်နဲ့ရိတ်တွေကိုအတိုင်းသားမြင်လိုက်တယ်ကျမကောင်းငုံချလိုက်လို့ဟိုတမီးမကွန်ဝင်သုံးလရှိနေပြီတဲ့ကျမတူတူလေးပြေးလိုက်တယ်ဘာအော်လိုက်တဲ့မမေးအတန်ကကျမနားရီစူးဝင်သွားတယ်မမေးကကျမခန်းနဲ့ရှိပြီးတော့လှမ်းကြိုက်လို့ကျမကိုမယုံနိုင်တဲ့မျက်ဝန်းနဲ့တဲ့တော်ငေးကြည့်နေရပါဂျန်နဲ့တစ်ပတ်ကသူ့ကောင်သူ့ပြန်ကိုင်းရင်ရိုင်လင်းမတော်ဖြစ်သွားတဲ့အတွက်ကျမစိတ်ပူသွားတယ်မမေးမှသွေးတူးရှိရင်မမေးစိတ်ပူပြီးမမေးနားပြေးသွားတော့မမေးကသူ့နားမလားကိုလက်ကပြတာပါကျမဘာမြင်မောမျက်ရည်ရီစီကြတယ်။ကျမရှင်နေစွန့်နဲ့လှိုက်တုံနေပြီ။မမေကိုစိတ်ပူပြီးငေးကြည့်နေစဉ်အခန်းထဲမမကြီးပြေးဝင်လာပြီးတော့မမေကိုစီးပွေ့လိုက်တယ်။မမေမမေဘာဖြစ်တာလဲ?ခေါင်းမလို့လား။မမကြီးမိကိုမမေကခေါင်းခါပြပြီးကျမကိုလက်ညှိုးထိုးပြီးဖြေတာပါ။တမီးကြီးနင်ညမမိုင်လုံးကြီးလိုက်တာ။သူ့မှာကိုဝင်ရှိနေတာတဲ့။ပြောရင်းနဲ့မမေကဂျုံဝဲချငိုတယ်လို့မမကြီးကကျမကိုမိဝင်ဝင်တောင်းမတက်ငေးကြည့်တော့ကျမနာလျှောက်လာတယ်။ကျမလည်းမမကြီးကိုကြောက်ရသူဆိုတော့ခေါင်းကိုငုံထားပြီးလက်နှစ်ဖက်ကိုဆဲလို့ရှာစွာနဲ့ပုတ်ချိန်နေမိတာပါ။လက်ကြီးဒီကုံဝင်ကိုဘသူနဲ့ရှာရလဲ။မမကြီးမိကိုကျမပြန်မဖြစ်နိုင်တဲ့အတွက်ခေါင်းကိုမေခိုင်းရင်ပြလိုက်တယ်။လက်ကြီးငါမင်းနေရလေ။နင်ဘသူနဲ့ဖြစ်တာလဲလို့ဟမ်ဟမ်။လက်ကြီးငါစိတ်တုံလာပြီနော်။နင်းနဲ့ဖြစ်တဲ့ခေါင်းကိုပြော။မမကြီးဘလောက်မိမိခေါင်းသာတွင်နေခိုင်းရင်ပြလိုက်တာပါ။ကျမပါပြီမို့ပူကနေဖြစ်လို့ခေါင်းကချလေလေသွားတယ်။မမကြီးဒေါသအုပ်ဒီမှာမမကြီးကတတိဝင်လာရင်နဲ့ကျမနာကိုရှောက်လာတာပါလက်ကြီးပြောညီကျစ်သူကဘဲရလေညီကျစ်သူကိုမိသားဖာသားပြီးပြီးလာကြောင်းလန့်ခိုင်းလိုက်ဖြစ်ပြီးမှတော့မမေတို့ပေးကြမှာမမေစကားကိုကြားတော့ကျမထပ်ပြီးခေါင်းခါပြလိုက်ပြန်နေလက်ကြီးညီကောင်လေးကိုလာတောင်းခိုင်းလိုက်လို့ပြောနေကြလားမမေမျိုးကိုဖြေနိုင်မင်းနဲ့ကျမရှိုက်ကြီးတင်ငင်ငိုချပြလိုက်တာပါမရှိဘူးမမေရဲ့မသိဘူးသူ့ကိုတမီမသိဘူးလက်ကြီးညီအမိုက်မငါ့ကိုအသေးတက်နေရလားညီပေတိမုံမိလောင်နေမှာပြောပါရဲ့ညီကောင်လေးကဘယ်ရလဲ
ဘသူသားသမီးလေးဖြည့်စမ်းမဟင်ဟင်ကျမတွေ့နေညံ့လိုက်တယ်ကျမကိုကြည့်ပြီးမမကြီးကပိုဒေါသဖြစ်လာရင်တူတယ်ကျမစမင်းလေးကိုစောက်ဆွဲပြီးဒေါသတကြီးအော်ဟစ်တာပါမမကြီးအော်တဲ့ကြတော့အငငယ်မတုံတုံမှကျမခန်းနဲ့ပြေးဝင်လာတယ်အချောင်းဆုံးသီးတော့အရန်ရှက်ဖို့ကောင်းတာပဲမမလေးရဲ့အဲ့လောက်တော့အချက်မရှိဘူးလားတုံတို့ပန်ဝင်ချက်မှာမျက်နှာမပြရဲတော့အဲ့ဒီအချိန်ကျမကဘာပြတ်တယ်လို့ခန့်စားနေရတယ်။ကျမအတွက်ထပ်ပေါက်တစ်ခုကတေးချင်းတရားပဲဖြစ်လိမ့်မှာ။ကျမတေးပြက်လိုက်ချင်တယ်။ကျမကရောကျမမိဘအတိုင်းပဲအရှက်ရအောင်ဘယ်လို့ကျမမလဲ။အဲ့လိုပြစ်လာမယ်လို့အိမ်မက်တော်မမှတ်ဘူးခဲ့ဘူး။အေးညီကောင်လေးဘသူဆိုတာဖွင့်မယ်ပြောရင်ညီအဲ့ဒီကလေးကိုဖျက်ချရမှာ။မမေ့အတန်ကကျမခန္ဓာကိုဇက်ကနေတုံသွားစေတာဖျက်ချရမယ်။ကျမမလုံနိုင်ဘူး။ရောင်ရမ်းပြီးကျမပိုင်လေးကိုဆမ်းမိလိုက်တယ်။အိုးငါပိုင်တဲ့ကလေးလေးရှိနေရပေါ့။ငါကလေးလေးပေါ့။ငါကလေးလေးဖြစ်လာမှာအဲ့ဒီဒီကရုပ်ရည်ကျမခန္ဓာကိုယ်ရဲ့စီးမျောလာတာပါဟမ်မမေမလုပ်ပြရစေနဲ့နော်မလုပ်နိုင်ဘူးတမိတောင်းမှန်ပါလေတော်စမ်းလေကြီးနင်းကြောင့်ငါတို့တဆွေလုံးတစ်မျိုးလုံးခုံတိကအကြမခံနိုင်ဘူးဖေဖေသိရင်ရှက်လို့တေးသွားလိမ့်မှာမမေပြောတဲ့အတိုင်းညှင်းလို့ရမှာမမကြီးကပါရာဇသံထပ်ပြီးတယ်ကျမစိတ်ထဲတတိတွေဘလို့ဝင်လာလိမ့်မသိမမကြီးကပါပြန်ခန့်ပြောလိုက်တာပါဒီကလေးကိုလက်ကြီးဖြတ်မချအောင်နော်လက်ကြီးမလုပ်နိုင်ဘူးလက်ကေကိုဇက်လုတ်ခိုင်းမိဆိုရင်ကို့ကိုတက်တည်ပြမှာကျမစကားဆုံးတော့မမေငိုင်သွားတယ်လို့မမကြီးပါအတန်ထိတ်တယ်မမကြီးနဲ့တုံတုံကစိတ်ဆိုးမှန်ဆိုးကျမခန်းထဲကထွက်သွားကြတယ်မမေကကျမစီလှမ်းလာလို့ခရီးမော်ထိုင်တလုံးချင်းပြောတာပါလက်ကေဘယ်မိပါအမကိုသားသမီးဒုက္ခရောက်တာမမြင်ချင်းညိဒုက္ခရောက်မှာအမေဖြစ်တဲ့ငါဘယ်လိုတက်တည်နေကြည့်ရမှာလဲဟမ်မမေစကားကြတော့မျက်ရည်တွေနဲ့မမေကိုမောကြည့်လိုက်တာပါမမေသမီးကိုမမေချစ်တယ်လို့လက်ကလေးလက်ကကလေးလေးကိုချစ်တယ်လေအပြင်းမရှိတဲ့ဒီကလေးလေးကိုမလုပ်ရလို့ပါမမေရေသမီးကိုနားလေပေးပါသမီးနဲ့မှမမေဆိုရင်အဲ့လိုမျိုးလုပ်ရမှာလားအဲ့လိုမျိုးသားဆိုရင်လက်ကရောလူပြည့်ခွင့်ရလာမှာလားမမေကျမစကားဆုံးမမေဘာမှမပြောဘဲနဲ့ကျမခန်းထဲကထွက်သွားတယ်ကျမတေမာကိုတော့အားနှောင်းမလိုလားကြရင်မယ်ကံကျမကြီးကကျမအပေါ်ရက်ဆက်လုံးနေစိတ်ပင်ပန်းလုံးလို့ကလေးတယောက်လိုရှိုက်ချင်းနေငုံကြလိုက်တယ်ရှေးလျှောက်ဘလို့ပြဿနာတွေကိုကျမရင်ဆိုင်ရမှလည်းမသိဘူး။အဲ့ဒီညာငုံရင်အိပ်ပျော်သွားတော့ကလေးလေးတယောက်ကိုအိမ်မက်မက်တယ်။ကလေးလေးတယောက်ကကျမကိုငုံပြနေရပါ။အဲ့ဒီကလေးနာသွားပြီးကျမကမေးလိုက်တယ်။ကလေးလေးနေရပါလို့ငုံနေရလဲ။သမီးကိုမတက်ပါနဲ့နော်။သမီးကိုမမေ့ရှင်ခွင့်နေရမထုတ်ပြစ်ပါနဲ့နော်။ကျမရှင်နေဘလို့ခံစားလိုက်ရမယ်မသိဘူး။အဲ့ဒီကလေးကိုပွေးဖက်ပြီးချော့နေစဉ်အိမ်မက်ကလန်နိုးလာတာပါ။အိမ်မက်တရားကလေးငုံတန်းကကျမရှင်ကိုနာကျင်စေတယ်။စိတ်ကြပါကလေးလေးရေ။မင်းကိုမထိခိုက်အောင်မမိကာကွယ်ပါမင်းမမိကာကွယ်ပါမင်းကွာကပိကိုကြောက်တော့ရခုရက်တွင်အခန်းထဲကအခန်းမြင့်ကိုကျမမထွက်ဘူးတာသမီးတွေကိုချစ်ပင်မဲ့ဖေဖေကစီကံကြည့်တယ်လူဆိုတာကိုတံမို့ကိုမြအောင်နေရမှာကိုကတံမို့မြအောင်နေတံမို့မြင့်တဲ့သူနဲ့တွေ့မယ်စုံမယ်မိတ်ဆွေဖြစ်မယ်ကိုကတိတ်ခါမဲတဲ့လောက်ကိုလောက်ပြီးတံမို့မဲနေတံမို့မဲတဲ့တာဝဲမှာမရှင်းနိုင်ရလိမ့်မှာဒါကြောင့်ကိုရဲ့ဂုံတိတ်ခါကိုကိုကိုယ်တိုင်တံမို့ထားကြဂုံတိတ်ခါနဲ့တက်ကိုရွေးရမယ်ဆိုရင်ဂုံတိတ်ခါကိုဖေဖေကတော့ရွေးမှာပဲဖေဖေခဏခဏပြောတတ်တဲ့စကားပါ။ကြားအဖန်များလုံးတော့ကျမတို့ညီမတို့တွေအလို့ရနေပြီ။ကျမအကြောင်းဖေဖေသိရင်တော့ကျမကိုတခုလုံးမသိကြတယ်။အလက်မတယောက်ကမမြင်ပါလား။ရှင်းရောရှိရလား။အပြင်းသွားနေရလား။ဖေဖေမိတန်ကိုကျမကြားလိုက်တယ်။ဖေဖေတန်ကြားရင်ကိုကျမတကုံလုံးတုံရင်နေ။ဗနေတီဖေဖေကိုကျမရှောင်နေမှလေ။လိန်လို့ရမှလေ။ဘာ?နောက်ဆက်တည်းဖေဖေရောတန်ကိုထက်ကြားလိုက်ရတယ်ကကျမသိလိုက်ပြီ။မမေလားမမကြီးလား။တစုံတယောက်ကဖွင့်မြောင်းလိုက်တာသိကြသလောက်ပဲ။ကျမသမင်းရှိချာမိပြန်လားအဲ့ဒီကောင်မငါတက်မငါ့ကိုမျက်နှာမဖော်ဝင်းအောင်အဆက်ခွဲတဲ့အမိုက်မဒါတော့ဆုံးမသွန်သင်နေရဲ့ကြောင့်တက်ပြင်မတက်ပြင်ပြီးတော့ကျိုးစင်တက်ပြင်မမလုပ်ပါနဲ့ဘေးကြီးရဲ့မလုပ်ပါနဲ့မမိဒါတဲ့ဆွဲတဲ့အောင်ကြားရရအိရှိမလှဆင်ကြိတ်ထားတဲ့ငက်ကြီးတော်တော်ပပီဖြုတ်ဖို့ကြိုးစားနေပြီစာကျမသိလိုက်တယ်ကျမဘဝမျက်ရည်တွေစီးကျလာတာပါကျမစိတ်ထဲအာခိုမဲ့တယ်လို့ခံစားနေရတယ်စိတ်အားပါရိုင်းငင်လာတာဘဝမှာတစ်ချိန်တစ်ခါမိုင်းမင်းမိရဲ့ပြက်ကကျမဘာကိုကြင်ကြီးခါသိစီတယ်။အဖေကြီးသူ့ကိုတက်လို့တေးသွားတော့ရှင်းပြောနိုင်မှာလား။ကျမအမေရှင်။ရှင်းအောင်လဲအဲ့လိုအဖြစ်မခံနိုင်တယ်လို့။တမီးလက်ကိုလည်းဒုက္ခအဖြစ်မခံနိုင်ဘူး။သူ့ကိုတက်မယ်ဆိုရင်ကျမတို့သာအရှင်းတက်လိုက်။ကျမဒီမှာကျမကိုရမှာလှုပ်ချင်တာလှုပ်ကြ။မမေရေမငိုပါနဲ့။မမေငိုတော့မကြားနိုင်လို့ပါ။ကျမကြောင့်မမေငိုနေရပြီ။ကျမမိဘမျက်ရည်ကြောင့်လှုပ်တဲ့တမီးမိုက်တယောက်။မမေငိုတဲ့ကြောင့်ထင်နေ။ဖေဖေကကျမကိုတဲ့ရင်ဓာဆွဲခဲ့တော်လည်းမတက်ခဲ့ဘူး။ဒါမဲ့အိနီယာဆာပြီးကျမကဖေဖေစကားမပြောတော့ဘူးဖေဖေမြေတောင်အိနီယာဆာပြီးတော့ကျမဆုံရှုံနေရတာမမကြီးကလည်းစကားကောင်းကောင်းမပြောတယ်လို့
你妈里头弄下来，没看见，上上飘着的。没打算的，姑妈别的狗进了他，而你别个都要把老的很。看你妈怎么你娘来的，不都我妈来自家的没表表不？特别别白干片没没得撇来的，他们啥人呢？俺们啥位置嘛，托啥撇的？你怎么变么怪老撇的了个？他还一下后腿怎么撇的？谁没来得见没？怎么没没个厉害，他要家里边，妹妹个，俺老都考虑，看谁看下了，是不？ 都没打表，都没表，没偏心，没不收妈妈。都没每个人说下来，都没妹妹啊，每个人为他们查买啥的苦，他们没查给路，婆妈说别的你要看啥个样啦，是不？都没过，怎么老娘们了，收收妈妈？哎你啊，俺妈当当没你，当当等俺进来那周，俺你拿进来陪他家里，没你为俺们这么家里面老撇大哩，他都没拿表现太壮呢，你妈里有俺不咯？没表现太壮哩，怎么漂亮没的？ 俺别先谈路，岗位比表里会差别。那进来那年，你妈里有怎么对车的？陪着俺的，如果为想拉家的路，问你来啥必须的压力？还没没入面那里是咯？俺们还一帮人吧？没打算，都爱的人呢，没啥别的，不比个。怎么你没有美女啊？对不对？问你谁你妈里呢？不比面孔女啊的？不比这样你那都不满意了吧？怎么把美女当米巴拉路对米比？谁呢？叔叔查查吧。这边看太太差一呢。 怎么不看我拉进来的妹妹哥，帮忙批点表面来压到嘞？怎么现在拿着呢？别许多么？啥啥俺也要办的。这个这个，俺的表妹子呢？怎么在什么心情？他们怎么对路来么撇过来？怎么现在来着？怎么现在呢？都是妈妈们怎么想呀嘛？都是买的来钱啊？啥看哪了？刚这边母也长来多嘞，咱们在那么都是俺娘子，怎么来来少多嘞？怎么这个路暖暖多嘞？怎么没得意思个？ 看哪个的，这些这些，别担心这些的了呗。怎么过来拿不来的嘞？每个人面的漂亮嘛吧？怎么白干嘞？等你的账，谁个叔叔出来了？表白么？咋这么出道嘞？第一大大骗人啊！明明也是大人呢，拍破你以为那背着的，拍破你以为别那里也怎么过？明明也每个人为嘛都表了吧？这种啊，各位少年小伙子来，伢都话偏要家里母的，想走路岗位不叫来呢，哎呀，每个人呗，他们也每个人偏不买的。 妹妹，俺路表了，怎么还是没？每个礼拜要家里皮皮，怎么还要吃麻呗？来给，俺是马来多少年米的？怎么靠咱家路前面两只来的？怎么有钱的没得钱财钱没买？都去买都那种的呗？都当在么大路上摊啥的家里？对面问我怎么好几笔？比如说买只房子，这还多钱路边的呀个？俺们该是要搞呢。好给，把给啥来的？怎么来？咱开始啥的没来着吧？好嘞。 我那说的话，贵，给啥土地没细胞？蓝色树的眉毛几个面孔，怎么照看不来的？蓝色少年怎么白天啊，是跟你熬多的？怎么这样照白个波特来的？白天啊，新女的呀，干哪位漂亮吗？新女的要这边蓝眼那边，不咋跟都来怎么那种？老干娘，你啥家伙吗？妹妹啊，俺妈阿西没啥的啥没设备，别个别来怎么着？啊，啥啥的走那种，各位上阿西阿姐是出来为哪的的？ 俺的手里没掏钱来倒啊吧的，拿着怎么还招手？等到阿水的没有水的，俺的钱呢？怎么没在乎？俺奶奶啥人，露露安在那了？怎么没掏钱到嘞？没掏人，可里这买人家的手边呢？没掏钱嘞，手没掏下边呢？可里一趟人家的手，我表弟弄啥的？我穿了没穿了了没丢？新女的呀，都没穿，没穿的路干啥的？他家里白里不白，怎么新女的有的钱手边没的？妹妹也提到嘞，新女的有怎么接班的？天天偷偷查查。 我也被一些生活的呀，从来的啦，怎么来巴掌买么的？你也这样，这么一片的呀？谁他妈的从底下过？拿着你家的，怎么得人家的米？别人米来是口地小米也够，怎么可问俺的小妹个？怎么好生点谁给他？结果真的怎么不好看？对面手里拐着，本来没给伢的，而且个手妈妈现在正挨着，怎么话冒家给伢的？这才这才，偷偷往哪里回的那时候，怎么啥的看啥哪里？你没提他没提呢？ 这个老女苗为的那，你可是的，看啥样看来的贴心。刘磊，我爱你，怎么好几遍？明明还是用丈母的，我是用小老的，下次妈瑞啊，怎么看的过来靠大家的？阿里看的嘛，怎么那娃都没个利率，明还是咋了吧？白拿路，这种啊，对对，你牛逼，这种啊，我很牛的，怎么好岁数比自家表妹你的，妈妈一般来拉的，怎么那没有上岁比，另外咱们面妈妈一样来路比了吧？ 佩佩呢？就从国内考，虽然只是的妈妈一样，可老家里没你那边。刘娜现在没有大，不对吧？你，别的那啥比？刘娜现在在山东的嘛，你没得铺，
အပြာဝတ်သူနာပြုဆရာမလေးကမေးတယ်။အဲ့ဒီမေးကိုရှုပ်တရဘလို့ပြရမှန်မသိပဲမမကြီးပြေခတ်တာပါ။တောက်တကက်ခက်နဲ့စိတ်တို့နေမမကြီးကိုမမီးကဖျောက်ပြတယ်။ဘာရမ်းနာနေချင်းဆိုတော့မမကြီးရဲ့ဒေါသများကကျမစီရောက်မလာလို့တော်သေးတယ်။နိုင်ပေါင်းများစွာခံစားနေရတဲ့ကျမကိုခွဲခန်းနဲ့ထည့်လိုက်ကြတယ်။စိုးရင်ရတယ်ဆိုတဲ့ဆရာမရဲ့စကားကိုတစုံတစာကျမကြားလိုက်တယ်။ခွဲခန်းနဲ့ကဂရင်ပေါ်မှာလှုပ်ရှားမှုခင်စွာညင်သက်နေရတော့လေကျမရှမ်းကြောက်တယ်။ဆရာဝန်ဆရာမတွေရဲ့တန်နေနားထောင်ရင်ကျမရှင်နေတတိတ်တိတ်ကျမကမိကုန်းနေမိစကားတွေပြောရင်ကျမကောင်ကိုတကူကူနဲ့ထိုးလိုက်တယ်လို့ခံစားလိုက်ရပြီးတော့ကျမကောင်ပိုင်ထုံချင်းမိလုံးဝမလုံနိုင်တော့ကျမမျက်နှာပေါ်တစုံတစ်ခုဖုံးလိုက်တာကိုသိလိုက်တယ်။ကျမကောင်ပိုင်တစ်ခုလုံးကင်တွယ်နေကြတာကိုကျမစိတ်ရသိတယ်။ကျမနာရီခလင်းကိုတန်စူးစူးလေးကိုကြားလိုက်အရင်ကိုတန်လေးကနင်းလာလိုက်ဝေးသွားလိုက်စိတ်ကထင်အောင်နေခွဲစိတ်တန်ကြောင့်လားထုံစေးကြောင့်လားသိစားမသိပင်မဲ့ကျမနှင်းနှင်းကြိုက်ကြိုက်အိမ်မောကြသွားတာပါ။ကျမကောင်ကောင်တတိယလာကြီးမှမမေကိုအရင်ဆုံးမြင်လိုက်ရတယ်။အပြုံးဝင်နေတဲ့မမေမျက်နှာကအယမ်းပြောက်တယ်လို့ထင်ရတယ်လေ။သမီးလေးနူးလာမလား။မမေဘာလေးလဲရင်။ကျမအရင်ဆုံးသိကျင်စိမ့်နဲ့တတိယရချင်းတက်ပြီးတော့မမေကပြုံးပြီးမိန်းကလေးလေးသမီးရဲ့ဖြူဖြူတော်တော်ကြီးနဲ့တဲ့အိတ်ချဖို့ကောင်းတာ။အဲ့လိုပြေးတယ်။မမေကကျမရှင်နေလေးကိုပွေ့ကြည့်ခေါ်လာပြတယ်။ခွဲစိတ်တန်ကြောင့်ထားလို့မရသေးတော့ကျမရှင်နေလေးကိုလှမ်းငေးကြည့်လိုက်တာ။ဒီတားရဲ့ကလေးလေးကိုကြည့်ပြီးကျမစိတ်ထဲကြည်နူးလိုက်တဲ့ဖြစ်ချင်းအဲ့ဒီမျက်နှာလေးမြင်လိုက်ရတဲ့တခါတော့ကျမခံစားနေရတဲ့ဝေဒနာတွေပျောက်သွားတယ်လို့ခံစားလိုက်ရတယ်။ဒဇင်းကြီးငေးချင်ရင်ကြည့်မှဖြစ်ရတာပါ။မိခင်မြေတားဆိုတာဒလို့လား။မမီးမျက်နှာကိုငေးကြည့်ပြီးကျမတို့ပေါ်လေခုလိုနေမှလို့တွေးလိုက်တယ်။ကျမကိုကြည့်မြတဲ့မမကြီးလေတူတူမနာမခွာနိုင်ဖြစ်နေတာငေးကြည့်ပြီးကြည်နူးနေမိတာပါ။ဖေးကြီးမွေးသွားပြီတော့ရှင့်မီးရလေးရှင်နဲ့တပုံနဲ့တည့်ရလား။မမီးအတန်ကျတော့ကျမပြုံးမိတယ်။ဖဖေကောဘလို့နေမလဲကျမသိချင်တယ်။သမီးညီပေကိုဖုန်းဆက်ထားတယ်။သမီးတခုစားမလား။မနေ့ညနေတည်းကခွဲခဲနဲ့ဝင်ကနေကျမဘာစားမှမစားရသေးတာတတိယလိုက်တယ်။ဗိုက်တဲလဲဟာနေရပါ။ဆရာမတွေကိုမေးစမ်းပြီးမမေကရေတခုတိုက်ရင်သွားဝယ်တယ်။မမေပြန်ဝင်လာတော့ဖေဖေပါပါလာတာပါ။ဖေဖေကိုမျောလင့်တကြည်ကျမငေးကြည့်နေမိတယ်။ဖေဖေစီကကျမကိုခေါ်လာမယ်ခေါ်တယ်ကိုကျမနားဆွေမိနေရပါ။ဖေဖေကကျမကိုတစ်ချက်လန်းကြည့်ပြီးမမေပြားတဲ့သမီးလေးကိုငေးနေတယ်။ဖဖေမြန်ဝန်းကြီးကရှုံးလေတောက်ပနေကြတယ်လို့လို့ကျမစိတ်ကထင်နေမိတယ်။ကျမဟိုတော့မိနေပြီးသမီးလေးကိုသာအဆအဆခရူးဆိုင်နေကြတဲ့အတွက်သမီးရဲ့အတွက်ပူပန်နေရဲ့စိတ်တွေရောမဆာပြူတာပါ။အဖေမရှိရဲ့သမီးရဲ့ပေါ်ကျမမိဘနဲ့ညီမတွေပြစ်ပင်မထားနိုင်ကြတာကိုတွေ့ရတဲ့အတွက်သမီးအတွက်ပူပန်နေရတဲ့စိတ်တွေဖျောက်ရှားကုန်သွားပြီ။ဆင်းအောင်ကကျမပြန်ဆင်းလာရပြီ။အိမ်ရောက်တာနဲ့ကလေးတခုဖြစ်မယ်နော်ဆိုတဲ့မမေရတဲ့အကြောင်းဟိုကလည်းမဆိုင်ရဒီကလည်းမဆိုင်ရအစစကုန်ရှောင်းသွားတယ်။သမီးကွာနဲ့ကျမတင်မကတဲ့ရင်လုံးစိတ်ပူပန်တက်ကြလုံးနေ။မမေလဲကျမတို့ပေါ်ကုလုံနေမှာပဲဆိုပြီးပထမအဆုံးစာတွေးမိခဲ့တာပါ။သမီးလေးကိုတနေ့တကြာပူပူချစ်မိလာလေ။မမေမျက်တာကိုကျမပူပြီးနားလည်လာခဲ့တာ။ရှေးရှောက်ငါသမီးလေးခက်ခဲတဲ့လမ်းတွေရှောက်ရအောင်ပါ။ခုမှအဆရှိသေးတယ်။မမေစကားကြတော့အာတီမီပြုံးလိုက်တယ်။သမီးလေးသုံးလမပြည့်ခင်အိမ်မှာနာမည်ပေးဖို့စဉ်းစားကြတယ်။နာမည်ပေါင်းများစွာမကြိုက်ဖြစ်ရကသမီးလေးကိုစုပြုံပြီးချင်ရတဲ့အတွက်စုပုံချင်းလူသားပေးလိုက်ကြတယ်။သုံးလပြည့်နမေပေးကင်မိုတက်လုပ်ပေးခြင်းတော်လေးအကြောင်းမျိုးမျိုးတွေ့ပြီးမလုပ်ပေးဖြစ်ကြဘူး။သမီးအတွက်တွေ့ပြီးစိတ်မကောင်းဖြစ်ရတာပါ။ကျမရှင်နေမပြောပြတတ်အောင်နာကျင်ရတယ်။ကျမဆုံးမြတ်ချက်တစ်ခုချပြီးမမေကိုခွင့်တစ်ခုပန်ခဲ့တာပါ။မမေသမီးမမေတို့နဲ့အိမ်ခွဲနေမလားလို့ကျမကိုပြန်မပြေပဲမမေကဝေးကိုငြီးတယ်။မမေသမီးပြောတာကြားရင်လားကျမမေတော့မမေကကောင်းညီပြတယ်ကြောင်ပေါ့မမေစဉ်းစားနေရမိဘတွေရှိနေတယ်လို့သမီးရက်တီရတာတော်နေသေးတာသမီးတယောက်တည်းရက်တီကိုဘယ်လွယ်ပါမလဲသမီးရဲ့ခလေးကလည်းလာသားလေးရှိသေးတော့အလုပ်တစ်ဖက်နဲ့ဒီကလေးကိုသမီးဘယ်လိုပြုစုမလဲရှေ့ကမြင်ချင်းစားမနဲ့လဲကြည့်ရင်သမီးကြောင့်အားလုံးအရှက်ရနေရတာကိုသမီးစိတ်မကောင်းတော့ပါအဲ့ဒါကြောင့်မမေပြောခဲ့တာပေါ့အငုံကလွယ်တဲ့အရှက်ခက်တဲ့သမီးလူရဲလို့ပြင်လိုက်ပန်ဝန်းကျင်မှလीတိတ်ခါရှိရှိရက်တီကိုစူးစားကြတယ်ခုတော့မျက်လုံးမများစွာလေးပြမလုံးပဲကြည့်နေရတာဒီလောက်ကသမီးတက်ကြည့်ပြီးစုပုံချင်းအရွှေရောင်းလာရင်သမီးသိလာလိမ့်မှာမိပါဆိုတာကိုသားသမီးဘလောက်အောင်ဆိုဆိုမပြည့်ရကြဘူးဆိုလို့ပိုစိတ်ဝေရတယ်လို့ပိုစိတ်မချဖြစ်ရတယ်အချစ်ချင်ကတော့လိမ်မာတဲ့သူကိုလိမ်မာလို့ချစ်ရတယ်လို့ဆိုတဲ့သူကိုလည်းဆိုလို့ပိုချစ်ရတယ်ဆိုလို့ပိုစိတ်ဝေရတယ်သားသမီးကိုစင်စည်းပြီးမြင်ရတာပဲမြင်နေကြတာလीစင်နေမိမြင်ကန်တာဘသူမြင်ချင်မှလဲဘယ်မိပါမြင်ရပါမလဲသမီးကြောင့်စသည်တော့မမေဘာလို့မှမသိဘူးအဲ့ဒီချင်းကလीမမေပါကဘာပြတ်တယ်လို့ခံစားခဲ့ရတာမမီးပြောသည်မှနားထောင်ပြီးကျမဝမ်းနေလာရင်စိတ်တရားလည်းခွန့်လွန်ပြီးရင်ထက်ထက်တောင်းမှန်မိတယ်။သမီးကိုခွန့်လွန်ပါနော်။ခွန့်လွန်ပါတယ်သမီးရဲ့
ကိုသားသမီးကိုခွမလို့တဲ့မိပါရှင်းနိုင်မှာမလားဒါမှမဖြစ်နိုင်လားယူဆုံးမရဖြစ်ရတယ်ကိုသားသမီးကိုတလူအဖြစ်မျိုးနဲ့မြင်တွေ့နေရတာကိုကမမီးတို့အတွက်ငရဲခန့်နေရတယ်လို့ပဲဖြစ်နိုင်လေမမီးသားကိုစားဝယ်ခံလိုက်ခြင်းနဲ့မမီးသားသမီးတွေကိုကောင်းကောင်းမွန်မွန်မြင်ခြင်းနဲ့သမီးတမီးကြောင့်စားတည်ရနေရညီပေဘလောက်ခံစားနေရတယ်မှတ်လေတမီးတို့ရှေ့မှာသာဒေါသကြီးပြနေရအရာတွေမှာကလေးတယောက်လိုဂျုံ
ံစားနေရတာမှသမီးရဲ့တိတ်ခေါတံမိုးထားပြီးတက်တလွန်ကိုကျင်တရားမပြအောင်နေခဲ့တဲ့ညီးဖေလေးညီးကြောင့်သူ့ပေါင်းနေကြမျက်နှာမပြရဲခဲ့ဘူးတော်မတော့မမီရဲ့သမီးရဲ့နဲ့ကွယ်မတက်ခံစားနေရပါပြီသမီးမိုင်လုံးကြည့်လို့ဒလူတွေဖြစ်ရတာပါမမီစကားကိုနားထောင်နေတဲ့ကျမမျက်ဝန်းနဲ့မျက်ရည်တွေရွှဲဝိုင်းလာကြသည်ဖမေနဲ့မမီကိုကျမသိတ်သနာတယ်ညီမတွေကြောင့်ငါ့ကိုနှိမ်နေဆိုတဲ့ဒီကကျမရှင်တွေကနာကျင်မှုကိုရက်တော်ကြတဲ့တိတင်းသားစီတာပါရှိကူတော့ဖပိအပေါ်ကျမနားလေလာခဲ့ပြီမိဘကိုမပြစ်မရအောင်အခုဘွားမှာတော့တိတ်ဘွားဝကြီးကြောင့်သမီးခုလိုကြုံတွေ့ခဲ့ရတာဖြစ်ပြီးမှတော့ဘဝကိုကောင်းဆုံးကျော်ပြည့်ဖို့ပဲစဉ်းစားရတော့မယ်ကိုရေးချက်တယ်လမ်းရွေးပြီးမှတော့စိုးစိုးကောင်းကောင်းရှောက်ကိုရှောက်ရတော့မယ်ဆိုရင်လည်းခန္ဓာရေးရှိအောင်ရင်ဆိုင်ရမယ်ကောင်းရင်လည်းသမီးပဲဆန်ရမှာပဲမဟုတ်လားမိဘဆိုတာတာသမီးလမ်းမမဖို့အတက်နိုင်ဆုံးရွေးချယ်ပေးကြတာပဲလေမိဘရွေးတဲ့လမ်းကိုတာသမီးကကြီးကြီးပြပြရှောက်ချင်မှဖြစ်တာမဟုတ်လားအခုပဲကြည့်လေသမီးကတက်တည်ပဲသမီးကြောင့်ဦးရှိဆက်ပြီးမမီတို့တိတ်ခါမကြစီရပါဘူးမမီသမီးဂတိပေးပါလေမမီတို့တိတ်ခါကြတာမကြတာတက်မမီသားသမီးလေးတွေအများရှိမှခေါမော့ရှင်ကုန်နေတာကိုပဲကြည့်ကျင်နေတာသမီးရဲ့ဒီနေ့မှမမီကစကားအများကြီးပြောသွားတယ်စကားကောင်းနေစဉ်ကျမသမီးလေးကနောက်ဖေးသွားထားတော့သမီးကိုဘာမှလဲဘူးကိုပြန်လိုက်တယ်ကျမလန့်သွားတယ်သမီးလေးရဲ့ပေါင်ချင်ရင်မှအသားစားရည်ရဲရဲနေနေတော့ကျမစိတ်ထဲစိုးရိမ်ပူပန်သွားတာကျမပြာခန့်နေရကြည့်ပြီးမမရရှိရင်ကလေးတယောက်ရဲ့တောင်းမှာဘလောက်ကြီးလဲဆိုတော့တမိမကြခင်သိလာမှာဒီကလေးငငယ်လေးကိုပြည့်ပြီးတမိဘာလို့လှုပ်လို့ရမလဲကလေးတော့တမိကောင်းကောင်းမပြုတ်စွတ်တတ်တယ်ယူလीဒီမှာမမေလှုပ်တာကြည့်နောက်ဆိုရင်တမိလှုပ်တတ်နေမှာရှာမှာမမေကတမိလေးကိုဘာမှလဲပေးရင်နဲ့ပေါင်ချံမှာပိုးနေတဲ့အသားနေရည်ရဲ့တဲ့ဝယ်ထားတဲ့ကလေးပေါင်တာမို့တုတ်လူပေးတယ်မိဘဆိုတာလीကိုသားသမီးကိုဘယ်ချိန်ကြည့်ကြည့်ကလေးပဲထင်းထင်းတက်တာမမေမျက်လုံးနဲ့မမေသမီးအလက်ကလည်းကလေးပဲရှိသေးတာပေါ့မမေတို့ကကိုတီကလေးလိုထင်းနေပေမဲ့မမေသမီးကလူကြီးဖြစ်လာပြီအခုဆိုမမေတို့မြည်တော်ရနေပြီမဟုတ်ဘူးလားမမေပြောတာကိုနားထောင်ရင်းနဲ့ကျမရှည်မြင်လိုက်တယ်ရခုလိုရှည်မြင်တာခုရက်တွေတည်းဒါပထမဆုံးထင်းနေမမေကတတတို့ဆိုရင်တင်မြလမ်းညွှန်ပြတယ်ကျမစိတ်တွေနေတဲ့ရက်တိလောက်အကောင်းဆုံးလမ်းပြပေးတယ်ကျမသမီးလေးအတွက်မမေလိုအမိကောင်းတစ်ယောက်ဖြစ်အောင်ကြိုးစားရအောင်ပါပါသမီးလေးတနည်းပြေနှစ်မှာပဲမမကြီးတို့သူချစ်သူမိသားစုကလမ်းရောက်တောင်ရံယူကြတယ်။မမကြီးတို့ကကျမကုံနှင်းယူတယ်။မမကြီးတို့တောင်ရံလက်ထက်ဖို့တံမိုးထားတင်အောင်နဲ့ပစ္စည်းတံမိုးကမနေဘူး။ဖေဖေနဲ့မမီကပီတိပြုံနဲ့ဝေနေကြတာပါ။ဖေဖေပြောတဲ့တံမိုးဆိုတာဒါဟုဆိုချင်းဖြစ်လိမ့်မှာ။မမကြီးတို့မင်္ဂလာပွဲကကြီးကျယ်ခမ်းနားတယ်။မမကြီးမျက်နှာမှာပြုံးနေရှင်းဝေနေတော့ဘေးကကြည့်နေတဲ့ကျမတို့အောင်ကြည့်နှူးရတယ်။မမကြီးတို့ကကျမဂုံယူမိတာပါ။မင်္ဂလာအခမ်းအနားကျင်းပတဲ့ခမ်းမကိုတော့မမီကဘလောက်ခေါ်ခေါ်ကျမမလိုက်ဘူး။သမီးလေးနဲ့အတူကျန်ရစ်တယ်။ကျမတို့သားမိကြောင့်လူပုံလေးမှာခေါင်းငုံအပြေခဲရမှာမဖြစ်စေချင်ဘူး။အိမ်မပဲမမကြီးတို့မင်္ဂလာပွဲကိုစွမကောင်တောင်းပေးတော့မှာ။မမီတို့ပြန်လာတော့မမကြီးပြန်ပါမလားဘူး။သူမျိုးသားနဲ့ကြံခဲ့တယ်။ဖပိကတူတူကြကြနှုတ်ဆက်နေတယ်လို့မမီကလည်းစကားသိမ့်မပြောဘူး။အဲကမ်းမှာညင်သက်တိတ်ဆိတ်စွာနဲ့ထိုင်နေကြတယ်။တနိုင်လောက်ကြမှမမီကိုဖပိကစကားစပြောတာပါ။မိမကြီးသမီးကြီးအတွက်တော့ငါတို့စေးရတာပေါ့ကွာ။စေးရပြီမင်းတမီးကြီးနဲ့မခွဲဘူးတော့စိတ်ထဲဝန်းနေတာပေါ့ရှင်အချိန်နဲ့ခွဲသွားကြမယ်သူကြီးပဲဆိုတာမင်းသိတာမှလीကျမသာပြောနေရရှင်ကောရှင်နဲ့တစိတ်တည်းဖြစ်နေရတမီးကိုထည့်လိုက်ရတာနှမျောနေရမဟုတ်ဘူးလားအမှန်ဆိုရင်နှမျောတာပေါ့ဒါမင်းတို့အတွက်ပြန်ကြည့်ရမှလीနောက်ထပ်တမီးလက်လို့ထပ်ဖြစ်မခံနိုင်ဘူးဖိဖိစကားအဆုံးကျမတပြင်းချလိုက်တယ်မမကြီးကိုတတိယနေရမိဘနှပောင်းတနာမိတယ်ကျမဖြစ်ကိုကြုံလိုက်ရတယ်ကသူတို့တာသမီးရဲ့အတွက်နေစဉ်ပူလောင်နေရတာပါလားလို့တွေးမိပြီးကျမကိုကျမခွင့်မလွတ်ခြင်းဖြစ်တာကျမတိတ်ကိုနောင်နာရှာတယ်ဒါပေမဲ့ကျမရှာတဲ့နောင်နာလွန်ခဲ့တဲ့နောင်နာရှေ့ဆက်အကောင်းဆုံးတည်ဆောက်နိုင်မှုကျမကြိုးစားရအောင်ပါသမီးမျက်နှာငုံကြည့်နေမိစဉ်တလှပြီးတလှချစ်စရာဖို့ဖို့ကောင်းလာတယ်ဆိုပြီးကျမခံစားနေရတယ်ကျမသမီးကိုကျမဘယ်လိုချစ်မှန်းမသိဘူးမပေါ်ပြတက်လာအောင်ချစ်တယ်ကျမသမီးလူလားမြောက်ဖို့အများကြီးကြိုးစားရှာအောင်ပါကျမမိမတွေသာမရှိဘူးဆိုရင်ရက်တီဖို့တတော်အကမှာမမီးကပြောတယ်။တမီးလေးတနည်းပြင်အလုံးလုံးချင်လို့ကလေးကိုသူထိန်ပေးမယ်လို့ခွင့်ပြုတော့က
Cuma biawa bari. Cuma demi ada bawa dapur sahaja bu. Cuma ayu ni apa ni? Demi jenis biro, alur ku syabu cuma lulai syari. Luar ni lula mati, luka syalu ni. Cuma bi dia dua le pelik mama. Lulu ini, wenye bi mesti kure dua cuma jam sama jatuh. Siya demi nyale alur ku syabu ramal lew. Lusa nak degi ukati. Menali mewah, sangat zine syabuan yang ada dua. Cuma mian nama ni bukan jauh jene. Mian hari ni ye ni lah. Tapi tak kau lari cuma lulu macam keu. Tapi lima orang ini mesti ni cuma ingu pelan kelai de. Cuma ini wenau. Memilu mewah mian lai de. Tapi ya cuma udah ane. Lagi mian lalai ni lah. Cuma lalai mian lalu tau. Ni buat pelan ane kali udah kau ni tapi lah. Wisan lalai. Lalu isapian ane si. Biro nu ye de jenye cabio. Kali ya nu sani ya. Nu sini jenye pelai. Ayo memi ya biori. Memi sekarang nak tahu memi biar dulu jenlo bima. Tapi kau tak kaya ada tapi liu lanci lo nanti lagi. Cuma senyum ma. Tapi kerja ni ada tapi hujan lo. Mabah lah demi apa tuan apa. Tapi, alau sembilan lah. Memi aku kangka biar lagi. Saya dah lihat jam ini. Tiada ni apa yang mama lihat demi ye. Lihat ye terus sama apa. Di ni mi alih naun ibu. Memi ye, alau kali melalui bau. Tapi jam apa biar lepas mai di ni. Tuh alau kali tension ya kan mian mian. เนี่ยน่าเลยช่วงแม่บีพี่น้อยโตไม่มีอาชีพเอ้าจังมาบีเรื่อยจูบบ่มีบ้านปีนี้ติดใจปีนี้ไปยังปีนี้เอาสมองอยู่ได้ยังมะปีนี้มาบีเราเลือกใช้เอ้าเราแก่ๆรู้จังว่าเราบ่ใส่เดี๋ยวมาจานิตะกูรู้ใช้ละมาบีเขาไม่มีแต่มีมันแอบเปลี่ยนหลายๆสามมาว่าไม่อยากมาเจอหมดกาวนี่แต่มีอะไรมาดูไม่เกี่ยวกับพี่นี่บีไม่รู้ชื่อเนี่ยจะมาเกี่ยวกับไม่ใช่บีไหมไม่รู้มันชื่อจริงมาแต่มีก็แต่มีชาติไหนว่ามีอาชีพหรือว่าเด็กเขาแก่
ောင်းကြီးပြပြီးထမင်းစားခင်းနဲ့ဝင်လာလိုက်တယ်။အစင်းနဲ့ချက်ပြုတ်ထားတဲ့ဟင်းတွေကိုကြည့်လိုက်တယ်။ကျမအတွက်ကြော်ပြထားတဲ့စက်သားကြော်နေပြီးစားလိုက်တာပါ။ယခုထိသူမီးတစ်ခုဖြစ်မှကြောက်တဲ့အတွက်မမီးကကျမကိုစားရှောင်စီတာ။တရက်ကမှတ်မှတ်ရရကျမအကြိုင်ဝက်သားနဲ့ခင်းသီးနဲ့ကိုအားရပါးရစားမိလိုက်တော့အဲ့ဒီညကသမီးလေးလေးအောင်မီတညလုံးမေးပဲငုံနေရတဲ့တိန်လုံးကောင်းမနေအောင်သလင်းရင်လူစည်းလည်းမကန်နိုင်အိနီယာဆိုင်ပြီးကျမကိုငါးကြော်၊၁၀သားကြော်၊၁၀ဥကြော်နဲ့နှစ်ပါးသွားစီတော့တာ။သမီးလေးနုံမပြတ်ခင်အစားစင်ကြရမယ်ဆိုတဲ့မမေမိကိုဒီနေ့ဒီလိုက်နာခဲ့ရတယ်။မမေကသူမင်းနဲ့ပတ်သက်လာရင်နည်းနည်းမှအမှားမကန်ဘူး။ဖဖေကလည်းကျမကိုဒီစကားမပြောတော့လေ။သူမင်းနဲ့နေရင်တော့ပြုံးဝင်နေတာကြည့်ပဲ။တခါတလေဖဖေတို့မြည်ဖို့မသိတလို့နဲ့ခုခုကြည့်ရတယ်။သမီးလေးကတိတ်လေတာ။သူ့ဖို့ရပအောင်အဘွားဆိုပြီးမပီကလာပီကလာပေးတတ်တယ်။အဲ့ဒီခါတိုင်းဖဖေကသဘောကျလုံးစွာအကြိမ်အော်ရတတ်တယ်။ဖဖေရှင်တမီးရပါတခိခိရှိတာပါသူတို့မိဖို့ကြည့်ပြီးမမီးကကျမကိုဖဖေမသိအောင်လို့မင်းငော့ပြတတ်တယ်မသိချင်အောင်ဆောင်လို့တပက်လေးပြီးပြုံးမိကြရသည်ညီမလေးတုံတုံကလည်းကျမအပေါ်တကားတရားမခန့်တရားဆက်ဆံတတ်တာလွဲရင်တော့သူတို့မှာတော့ချစ်ပါတယ်အိမ်မှာငယ်ဆုံးလေးဖြစ်အလိုလိုက်ခံရဆုံးလေးဖြစ်တော့တုံတုံကနည်းနည်းဆိုတယ်သူစိတ်တည်းရှိရင်စိတ်တည်းရှိလို့ပြောကြတတ်တာတပတ်သူချင်းနဲ့ဘာဖြစ်ဖြစ်သူထစ်မတွေ့တတ်ဘူးငယ်လေးကကျမကြီးချူကြတော့အိမ်သားအလုံးကလိုလိုက်ခဲ့ကြတာသူဘိုးရည်နဲ့ဆော့ပြီးသမီးလေးကဘိုးရည်ပေါင်ပေါင်အိပ်ပျော်နေပြီမမေကသူမျိုးကိုပွေ့ချီလို့ကျမခန်းနဲ့ခေါ်လာတယ်သမီးအိမ်မက်နေရပြန်လိုက်ပြီးမမေလက်ထရခေါ်ဖို့လုပ်လိုက်တယ်မမေကကောင်းခါလို့နင်းနင်းမမေနေရချမင်းအိမ်မောကြနေလို့တော့ကြနိုးတော့အောင်မင်းသမီးဖျားလေးရှိခိုးအောင်နော်မမေကိုကောင်းကြီးပြလိုက်တယ်သမီးလေးကိုချင်းအောင်နေတည်စားတဲ့ပြီးမှဖျားခန်းရှိရာအိမ်မောတက်ကိုတက်လာလိုက်တယ်အရင်ကတော့ကျမတို့ညီမသုံးယောက်စလုံးအိမ်မောတက်မှာတယောက်တကန်စီနေကြတာပါသမီးလေးမွေးပြီးမှကျမအောက်ထက်ကခန်းစီကိုရွှေ့လာတာခလင်းငယ်ရှိတော့မမေကအပေါ်ထက်မှမိတ်စီတော့အရေးချောင်းဆိုအပေါ်ထက်တရတာမလွယ်ဘူးလေအဲ့ဒီအကြောင်းပြချက်နဲ့ကျမတို့သားမီးအောက်ထက်ကမှဆင်းနေခဲ့ရတယ်မမယုံရှိတော့တုံတုံတယောက်မေအပေါ်ထက်မှအိတ်တာအပေါ်ထက်ဘုရားခဲမှဘုရားတော်တော်ရှင်လေးအမွေးနဲ့သားနဲ့ဘုရားမိုင်စီမီပါထုံညစ်လိုက်တယ်ကျမတို့မိသားစုကဘုရားစင်မှာလျှက်စီမီကိုအချိန်ပြည့်မြဲနဲ့ထုံညစ်ပူဇော်ထားတော့လေအိမ်သားတယောက်ယောက်ဘုရားကတော်တိုင်းစီမီအမွေးနဲ့သားနဲ့တော်တော်ရင်လူပြီးမှဖျားဝေးပြူကြတယ်ဖျားရှိကိုမျှဝေပြီးကျမအောက်တက်ကိုပြန်ဆင်းလာခဲ့လိုက်တယ်မမေနဲ့ဖေဖေကအဲကဲမှာတီဗီဆက်ကြည့်နေကြတော့ကျမခန်းထဲဝင်လာလိုက်တာပါစာရေးစွဲမှာထိုင်ပြီးအလုရှာရတဲ့တွေ့ကြုံလေးတွေကိုရေးမှတ်လိုက်တယ်ရေးမှတ်ပြီးရနဲ့နေ့စဉ်ဒိုင်ယာရီစာအုပ်ကိုအန်ဆွဲနဲ့ထည့်သွင်းလိုက်တယ်နနေချာချာအိပ်ပျော်နေတဲ့သမီးကဟောက်တန်လင်အောင်ထွက်တာပါကျမသဘောတကျရင်လိုက်လို့ချက်ချင်းမလဲပဲအိတ်နေတဲ့သမီးကိုငေးကြည့်နေလိုက်တယ်သမီးမောမတိမတာချမိပြန်တာရှိစေရမယ့်ကျမတို့သားမိဘတွေပြီးကျမတပင်းဆိုင်တက်နေပြီကျမသမီးလေးရဲ့အနာဂတ်ကကျမလက်ထဲမှာရှိနေ啊သူ့နာကလေးချင်းမောင်ချင်းကကျမပေါ်မှာမူတည်တယ်
အခုထိကျမကိုပိုင်ဝင်ငွေတစ်ချက်တောင်မရှောက်ဘူးသေးဘူးဘယ်လိုရှာမလဲမသိဘူးအရွယ်ငယ်ငယ်ပညာမဆုံးခင်မှာကျမအချစ်ရဲ့ဆိုတဲ့လမ်းမအောင်လိုက်ခဲ့မိတာဘဝဆိုတဲ့စကားလုံးကရင်းရလွယ်ကူတော်လေရင်ဆိုင်ရဲ့တကယ်လက်တွေ့မှမလွယ်ဘူးတပင်းရှိမှုထုတ်လို့တမီမီနာကိုဝင်လဲလိုက်တယ်တမီကိုကျမလက်နဲ့တသာဖတ်ထားလိုက်တယ်ကျမနဲ့အတူလက်တွေ့ပြီးရင်ဆိုင်ဖြစ်ရှင်းရမယ်အဖေဆိုတဲ့ဝဟာရကတမီဘဝမှာရသေးနေကန်ဆိုးတဲ့တမီကိုပိုသနာမိတာပါမမိအမားတွေပါတမီရဲ့တမီကောင်ကဆန်းစားတွေကိုတာယာပို့တက်လို့ကျမရှင်နဲ့နာနာချင်းချင်းညီတွားလိုက်ရင်မျက်စိကိုစုံမိတ်ထားလိုက်တာပါတမီရဲ့အလမထားော်လေဘယ်ချင်းရှိမလဲမင်းညာကညနေတဲ့ဒီအတွေးလွန်သွားလို့တင်းနေဒီနေ့အိယာထာနောက်ကြတယ်မမိနိုးတန့်ကြမှာလူလဲထားလိုက်တာပါတမီလေးကအိပ်ပျော်နေစေဆိုတော့ပားမြင်လေးတစ်ချက်နမ်းပြီးအခန်းမြင်ကိုထွက်လာခဲ့လိုက်တယ်အလမတုံတော့ဟုန်တက်နိုးလိုက်အောင်တမီမမိကိုခေါင်းကြီးပြပြီးတုံတော့ဟုန်တက်နိုးပြီးပြန်ဆင်းလာခဲ့လိုက်တယ်ဒီနေ့အလုရှာသွားမှာမဟုတ်လားအလမိုက်စောစောတော့မထဘူးဟုတ်သွားမယ်မမိညာအိမ်မပြောလို့မမိရဲ့မထနိုင်တာမမိကိုပြန်ပြစ်လို့ရေချိုးခန်းထဲဝင်လိုက်တယ်သွားတိုက်မျက်နှာတပြီးရေပါတကားလေးချိုးချလိုက်တယ်။ခဏကြာတသောတံမှာကြားရတာပါ။ရေချိုးခန်းထဲရထွက်ပြီးအခန်းထဲပြန်ဝင်ကမျက်နှာကိုတနခါပါပါလှူလိုက်တယ်။ကြောလေသမီးအရှိကိုဘယ်တစ်ပတ်ညာတစ်ပတ်ကြစ်ဆံပြီးကြက်လိုက်တယ်။ဝေစားပါတကားလေးလေးလိုက်တာပါ။ကျမပြင်ဆင်ပြီးချိန်သမီးလေးပါအိယာကနိုးလာတယ်။သမီးကိုမျက်နှာသေးကိုလည်းတန်းဆင်လို့ဝေစားတစုံမှလေးပြလိုက်တယ်။သမီးကိုကြည့်ပြီးထွက်လာတော့ကျမလက်တရားနေတုံတုံကသူ့လူမအောင်လှမ်းကြည့်တယ်။တုံတုံလက်ထဲရည်နေတဲ့သမီးကမနက်စာစားနေတဲ့သူ့ဖိုးစီကိုအတင်းလန်လန်းတာပါဟွန်းအလယ်မသူ့ဖိုးရဲ့လေမျိုးငါစီကိုမနေချင်ဘူးပေါ့လေနှကန်းစုပြီးပြောနေတဲ့တုံတုံကိုကြည့်လို့အားလုံးရှည်လိုက်ကြတယ်သူမျိုးကိုလမ်းကြည့်တဲ့ဖဖေးကိုမမေကမျက်စာလှမ်းပြပြတယ်ကျမလည်းမမေကိုကောင်းတဲ့ချက်ညှိပ်ပြီးမမေချင်အောင်ဆောင်းမေးလိုက်တာပါဖဖေးရှက်ပြီးအနေခက်မှဆိုးလို့နိုင်လမ်းကြည့်ပြီးတော့မနက်9နာရီထိုးတော့မှသူမျိုးကိုမမေနဲ့ထားခဲ့ပြီးကျမဆိုင်ငယ်တစည်းနဲ့လှုပ်ရှားထွက်ရပြန်တယ်အိမ်ကထွက်လာပြီးဘယ်ကိုသွားမှန်းမသိဘူးအပေါ်ခွန်ရဲ့တငယ်ချင်းတသက်ချိုးကိုတတိယရတဲ့အတွက်သူတို့အိမ်ကိုဥတီထွက်လာလိုက်တယ်။အခက်တဲ့မဲ့တသက်ချိုးကိုတွေးလိုက်ရတဲ့အတွက်ပျော်သွားတယ်။သူကကျမအချင်းဆုံးတငယ်ချင်းနဲ့တယောက်ပဲ။ကျမအမြင်တော့တသက်ချိုးကအန်ဟောနေရပါ။ဟဲ့လက်ကြီးဘယ်ရလဲလားလေ။အလဲတသက်လားကိစ္စရှိလို့လား။နင်းစီလားလေတသက်တိုင်မင်စီယာရှိလို့ဟာ။တိုင်မင်စီယာရှိလို့ဘာများရေးကြီးလာလို့လဲပြောပါဦး။တသက်ညီငါ့အိမ်နဲ့ပေးမွင်တော်ဦးလား။ရောက်တရမေးလိုက်တဲ့မေးခွန်းနေဟာအိမ်ထဲရောက်မှညီသိကျင်တာအကုန်သိရမှာလာအိမ်ထဲကြာမှပြောတာပေါ့ပြောပြောဆိုဆိုတသက်တို့အိမ်ထဲဝင်မလို့နေရဲ့ကျမကတသက်မီရဲ့မျက်နှာကြောင့်အိမ်ထဲဝင်မဲ့ခြေလန်းကရှုလို့ရှန်နေဖြစ်သွားတယ်တသက်ကပါကျမလက်ကိုလှမ်းဆွဲလို့အပြင်မှာပြီးပြောကြရအောင်နော်လက်ကြီးမမီးအကောင်နေမလာခင်စုနေလို့ဟာအဲ့လိုဆိုရင်ကျမစိတ်ထဲခြေငင်နဲ့ခံစားလိုက်ရတယ်တခုခုကိုလည်းနားလည်လိုက်သလိုရှိတာပါတသက်ကျမတခုခုကိုဘာတီးပြီးပြောလိုက်တော့လေကျမရှိမိတယ်ရခင်ရဆိုရင်ကျမလာလေတိုင်းစားစရာတခုပြင်ပေးတတ်တဲ့ဒေါ်လေးခင်ညိုကယခုအရင်လိုမဟုတ်ပဲပြောင်းလဲသွားတာပါကျမစိတ်တည်းပြောရမယ့်စကားတွေတော့မပြောနိုင်တော့ပဲစိုးရနှုတ်ဆက်သွားတယ်တသက်လုံးစရာအိမ်လုပ်တွေအများကြီးပဲနော်အရှင်မရဖက်မရစကားတွေနဲ့အချိန်ကုန်နေမှုမစွန်းစားနဲ့ပေါင်းတဲ့ဆိုတာကြည်ပေါင်းရတယ်ဤပေါင်းတယ်လားမပေါင်းသင့်ဘူးလားအပေါင်းသေးကြောင့်ဂုံတက်တယ်လို့အပေါင်းသေးကြောင့်ဂုံမြတ်တာညီမကြဘူးလားအိမ်ထဲကလမ်းဟောနေတဲ့တသက်မီရဲ့စကားတွေကိုကျမနားမထောင်နိုင်တော့ဘူးရှင်မဲတကူလိုဝမ်းနဲ့လုံလုံနာကျင်နေအာနာနေရဲ့တသက်ကိုတော်ရမယ်တငင်ချင်းနောက်မှတွေးကြအောင်ပေါ့နော်အဲ့လိုအာတေနှုတ်ဆက်လိုက်ပြီမင်းနောက်တော့လာမတွေ့တော့ရင်ဆုံးမြတ်လိုက်တာကျမရှင်နဲ့အရန်ခံစားရီစင်ငယ်မသားတယောက်ဘွားကရက်တည်ရန်တိတ်ခံမဲ့ပူပူတိလာရီပါပြမော်စည်းကြလာတဲ့မျက်ရည်တွေကိုလက်နဲ့ပုတ်တော့လို့ကျမအာတင်းလိုက်တယ်ကျမသမီးရဲ့အတွက်ကျမပြောညံ့နေလို့မရအောင်လीတရင်စာခေါ်တဲ့အလုပ်တရားလည်းတခုမှမရဘူးအားလုံးကအကြောင်းမြတ်ကြလိုက်ပါမယ်ရှင်လို့ပဲတွင်းတွင်းဆိုကြတာအလို့သာရှာနေမိရေဘာလို့လို့လုံးဝမင်းမသိရဲ့ကျမနောက်တဲ့တငယ်ချင်းနွယ်နှင်းစီစီသွားရင်ကောင်းမှလားလို့တွေးရင်းနဲ့ဆိုင်ငယ်ကိုမောင်းနေမိတာပါမတော်တော့ပါဘူးသူ့အိမ်ကကျမနဲ့ပေါင်းတာကြိုက်ဦးမှာမဟုတ်ဘူးတသက်ကြုံမင်းလို့ထက်ကြုံရရင်ကျမပဲထက်နာခြင်းရမှာနားရေပရိအုပ်တန်ကြလိုက်မှအသိဝင်နေကျမအသိဝင်ပြီးကြည့်လိုက်တော့ဆိုင်ငယ်တကြီးကိုကျမကဝင်တိုက်မိမလို့ဖြစ်သွားတာပါရှင်မမြင်ဘူးလားလူတယောက်လုံးဒေါသခံရှိနေတော့ကျမစိတ်တူတူနဲ့ရန်တွေးလိုက်တယ်။ဟောဗျာကျွန်တော်ဝင်တိုက်တာမဟုတ်ဘူးလေအမိကဝင်တိုက်တာ။တပတ်ဆိုင်ခင်တဲ့လူကပြောရင်ရက်တန်သွားတယ်လို့ကျမကလည်းတန်ရှင်ကိုရင်းနှီးနေရတဲ့အတွက်ပြန်မော့ကြည့်လိုက်တယ်။ဟမ်လက်ကြီးလက်ကြီးမဟုတ်လား။ကျမနာမည်ကိုရွတ်ပြီးကျမကိုတန်တော့ငေးကြည့်နေသူကိုအန်အောပြီးကြောင်ကြည့်နေမိတယ်။ကျမတို့မစုံကြတာနှစ်နှစ်ကျော်ခဲ့ပြီ။ကိုကို၊ तू ကဘာသူလဲ။ကိုကိုအတိလား။
Tu kau malih dah jama, tu orang ini bila jama tinggal lari, tu awal tinggal lari pony, tu kau malih upi. Hode baby, tu awa, kuku ne canggu utar lari tengah je ni ada. Lagi, ni hoga awi ne sah ni la. Tu mewu kau kah biar lalu, nampu sebab jama terlalu lari. Tini mata dah isai isai, mereka kuiya tengah je ni lasau ni ada. Tiup macam bama mesti je nau, lalu saya cakap sih mebaru ni dua, engkau boleh biar lari. Enau usang yang mahu lari ni memiya, tapi. Tini solai dah, alu jalan lula. Eh, Lucy mili, mami mili kau ni cakap apa lalu? Kau ni dah mula lagi. Ini wujud lagi, kini mau tanya mili apa? Tapi ini dah macam ni tu. Kau ni tu lagi, mami mili mili lagi. Mami, tapi leh, ni pernah bawa dia, ni masih bawa jali. Tuduh mau kau nak bawa dia lalu le? Oh, mami, asal tapi kena lalu leh mana? Kau macam kau ni lalu. Mami mili ni lagi, aku je macam dia ada ni je mili. Kau ni mula lalu. ในเงี้ยจะเห็นได้ตั้งแต่ดูตามีบ่เหม็นแท้ๆเนี่ยนะป้าจะเหม็นไหมที่ป้าไม่บ่เหม็นอยู่สิจ้าลาเปียนี่ชาวจ้าเดียวบ่เชื่อจริงๆจะเกี่ยมีเหตุผลพี่บ่ลาเลยเปียตนาโก้พี่ลูกเกเรเอาจ้าเดียวก็เปียมาเปียไปเชื่อจริงๆเลยไม่มาเปียมาเนี่ยละลูกชายจ้าคลีเดียวก็เจ้าสมุภาเกียร์ไม่มาเดียวยังไม่เห็นใจกันป้าวันเจ้ามาเป้าจ้าเกย์เขย่าบุล่ะตุลูกเลี้ยวมาลูกชายไหนเกย์บีไม่เห็นใจเนี่ยชายเอาเงี้ยใส่ลูกมุ้ย
တိတ်နာကြည့်တယ်လို့ရမ်းလေးမုံနေမိမတွေကချစ်ကိုကိုးကွယ်ပြီးရရှိလာတဲ့အခက်ကြီးပေးဆက်လိုက်ရတဲ့ဂုဏ်သိက္ခာရင်းနှီးလိုက်ရတဲ့မာနဒလိုအဖြစ်မျိုးကသူတို့လိုလူမျိုးတွေအတွက်တော်ဝင်မရှိကြဘူးလေလားဟောတုံတုံတို့ပုံပုံတို့ပြန်လာပြီမမေ့အောင်တန်းချောင်းအကန်နဲ့လဲနေရဲ့ကျမအိယာတွေကထလိုက်တယ်ငိုထားတဲ့မျက်နှာကိုမမေ့လို့မရေမိစေဖို့တူပက်လီနဲ့တိုးလိုက်ပြီးမှအင်းရှိကိုထွက်တာပါသမီးကမမေ့ကိုပေါ်ကကျမစီကိုတင်းလန့်လန့်နေတဲ့အတွက်ကျမလမ်းကြည့်ရင်သမီးမျက်နှာနဲ့အနားပွင့်နေချွေးချလိုက်တယ်ကျမရှင်နေနာကျင်ရသမျှသမီးမျက်နှာမြင်မှတသက်သာလိုရှိလာတာပါသမီးစီမှာဒီသက်သက်အပေမရှိလာနိုင်တာကိုတွေးပြီးတော့ကျမစီတွေဖြစ်မိအောင်ကျမသမီးရဲ့အတွက်အလိုအဆုံတနည်းအားကိုဘယ်တော့မှမဖြစ်စေပေးနိုင်တဲ့အတွက်တကယ်စိတ်မကောင်းဖြစ်ရတယ်ကန့်ဆိုးလိုက်တာသမီးရဲ့လူတွေးမိရင်နဲ့လွတ်ထပ်တော့မှဆိုးရရလားသမီးကိုကျမတင်းရင်ကြက်ကြက်ပွေးပက်ထားလိုက်တာမပြေစုံစီပဲတမင်းလေးကိုလူ့ဘဝတွေတင်ခေါ်လာမိရဲ့အတွက်ကျမမှားများမှားနေပလားလို့အတွေ့အတန်တွေကဝင်လာမိတယ်။စိတ်နှောင့်ကြည့်နေရတဲ့အတွက်နေမကောင်းတာကြောင်းပြပြီးကျမအိမ်အောင်ဆော့ဆော့ဝင်ပြစ်ခဲ့တယ်။ဒီနေ့ကျမအိမ်ကဆော့ဆော့ထွက်ခဲ့တာကျမတငယ်ချင်းနွနီးစီနဲ့တွေ့ကျင်တော့မနေ့ကဖုန်းခေါ်ခဲ့လိုက်တယ်။တက်တိုက်ဆန်ဆိုင်နွနီးစီနဲ့တန်းတူတာပါ။နွင်းအရေးကြီးလို့နေနဲ့တွေ့ကျင်နေကျမတန်ကြတော့နွေရတန်းရတော်နဲ့ငါတို့ထိုင်နေကြဆိုင်မှာစောင့်နေလက်ကြီးတဲ့ကျမတို့ကြောင်းထက်တော်ကငွေချင်းတွေစုပြီးထိုင်နေကြဆိုင်နေဆိုင်ရှိတယ်။အဲ့ဒီဆိုင်လေးစီဆိုင်ကယ်ဦးတီမောင်းလာခဲ့လိုက်တာ။နှစ်နှစ်အတွင်းအဲ့ဒီဆိုင်လေးကပြောင်းလဲနေပြီ။ဆိုင်ရှိမှာဆိုင်ကယ်ကိုအစဉ်ပြေးရနေရထိုးရလိုက်တယ်။လူသိမကြတဲ့ဆိုင်နဲ့လမ်းဝင်ရင်တစ်စိတ်တစ်ဆောင်အကဲခတ်လိုက်တယ်။ကျမတို့တွေ့တော့ဇွဲတို့ကောင်တွေကလှမ်းမိတာပါ။ထိုင်မမဘာသုံးဆောင်မလဲခင်ဗျ။ဖော်ဖော်ရွှေနှုတ်ဆက်တဲ့အကြောင်းငကွားကျမတို့ထိုင်နေကြဇွဲလေးစီပဲဦးတီလိုက်တယ်။ကျမတို့သေးချာချာစိုက်ကြည့်နေဆိုင်ရှင်မကမမိနေပုံနဲ့လာနောက်ဆက်တာပါလက်ကြီးလက်ကြီးမလားမတွေ့ရကြပြီနော်လက်ကြီးမမိနာကြလို့တင်နေချောလာလိုက်တာအမတို့လည်းရမ်းစင်ပြေတင်နေနော်ဟိုဆိုင်ကရမ်းပြောင်းလဲသွားတယ်အစင်ပြေတယ်ညီမရေညီမတင်ငယ်ချင်းတွေကမကြမကြရောက်ပါဟုတ်မဟိုသူတို့နဲ့လည်းအဆက်ပြတ်တာကြပါပြီအခုမှနွေနဲ့ချင်းသားလို့မရေဟိုဒါကြောင့်ဒီဆိုင်လေးကိုလာပြတ်တာဩဒါနဲ့ဘာစားမလဲညီမလေးအမကော်ဖီတစ်ခွက်ဆိုရှာပြီးနွေလာမှပဲမာတော့မယ်လေโอเคညီမလေးကိုလည်းရေလက်ခွေအတွက်ကော်ဖီတစ်ခွက်လုပ်ပေးလိုက်ပါဆိုင်ရှင်မကိုပြောမြပြီးကျမလမ်းမထက်ကိုငင်းနေမိတာအရင်ကသွားလာနေကြတဲ့ပုံရိပ်တွေကကျမမျက်ဝန်းနဲ့ပေါ်လာတဲ့အတွက်စိတ်တကတည်းမောင်းထုတ်လိုက်တယ်ကျမတတိယနေမိပြန်ပြီထက်ပါတယ်လက်ကြီးနွေအတန်ကြာရမောကြည့်မိတော့ကျမရဲ့ချစ်ဆုံးတငယ်ချင်းတွေကတယောက်ဖြစ်တဲ့နွေနင်းစီကိုတွေ့လိုက်တယ်မတွေ့ပြစားနှိမ့်ချနေတော့ကျမနဲ့နွေနင်းစီတယောက်ကိုတယောက်ပြေးဖက်လိုက်ကြတာပါလေကြီးမင်းပုံကအရင်ရင်ကျက်လာတယ်လို့ပဲဘဝကတင်ပြီးတဲ့သင်္ကန်းစာတွေလေဟာတလုံးချင်းပြစ်လိုက်ပြီးလာချပြီးရဲ့ကော်ဖီကိုတစ်ကြိမ်ငုံတော့လိုက်တယ်မတော့ဖြစ်တာကြားလို့ထင်ပါတယ်တကြိမ်ကသူများတင်အောင်ကော်ဖီရတာကပိုကားတက်တယ်လို့ထင်မိပြန်တာမင်းဘာသာမလဲနှွေငါလည်းကော်ဖီပဲတောက်တော်မင်းနှွေစင်ပြရလားလေကြီးဆိုရင်စိတ်ပူစွာမင်းလာတဲ့နှွေကိုဒီလိုပါပဲလို့ပြီးစွလဲပြေးလိုက်တယ်ဆိုင်စပွဲလို့လေရနှွေရဲ့အတွက်ကော်ဖီတစ်ခွက်ထပ်လာချပေးတာပါဟိုကောင်နဲ့နေမစုံတော့ဘူးလားနေကြောင်းနှလိုက်တဲ့နှစ်မအောင်လीအကောင်ရီစားဗနေရမယ်မသိဘူးနှွဲ့ပြောကျမခေါင်းညှိပြလိုက်တယ်
ตุลูจีกูจะมุ่งไปทางน้ำเลยดูด้วยที่อาบิที่เอาด้วยจริงอาเซมมูโตฮารุน่าสงสารจัดโตตู้บ้านนี้มันเลวจ้าหรอฮะนี่สิวฮารุตั้งใจจริงสุบิตรีลามีดีเลยนี่มาอีเนเวตุยานี่ไม่ใช่อยู่เลยเนื้อหูปูไหลไปลูกพี่อะไรฮะไอ้ฮะเจ้าฮารุเลยมันลาพี่จ้าบ้าเล็กเย่นี่มีบารีเซมเบียนี่อาเบวฮารุดมีฮารุกูเลวจริงอะไรโอ้ยฮะเซมเบียนี่สบิเม่งาบัวงาชาในมุราจูซ่าเมลีมันมีเปเปอร์รูชินี่จริงกิซามิชิเบเม่มีบารีมเชมเลวเลยฮะ พี่รองงามมาทำไมเลี้ยงชีนี่วะตู้เชียร์งาเก่าหมดเช้าหนีไปหน่อยเนี่ยตัวลูกเรียพี่เลยโอ้คุยกันป้าเลยจีพี่เป็นเช่นนี้ลูกเสียไม่เชียร์กันถ้าว่าหน่อยตู้จะงามมาจ้าจิ๋วอีบ้างาเสียดูลูกมาเล็กเองตู้มีอารมณ์เนี่ยลูกไหนมาบ้างฮะนี่เป็นป่วยอย่างไม่รู้ป่ะล่ะไม่รู้ไหนเลยลูกอยากมาไปฮะพี่เป็นลูกงามมาเล่าจิ๋วพี่เป็นงาอุตส่าห์ไม่รู้นั่นนี่จะไปหน่อยโอ้เสียไม่กล้าหรอจะมาเอาจีบีหน่วยอันนี้ดิเนี่ย ตั้งแต่ในส่วนนี้ล่ะหน่วยมีอยู่จะมาเกาหลีเปล่าเลยดิมันนี่อาพี่เบี้ยกูเบี้ยไม่เบี้ยเจเน่ด้วยหน่วยโอติมาเบี้ยพี่บุใส่เชม่าจะมาลูกพี่รักกูน่าท้าลุงวิพี่เลยเล็กเอ๋อลูกเจเน่อ๋อไม่มาว่ากูใส่มาใส่ชาเมลูลูเลยดิอะไรรู้สิเลยอุตัยเม่ใส่เชม่าอันน่าลูเจเน่เชมิสเบสก้าสาวพี่เลยดิจะมาเลติเจน่าลูมีเลยจ้าบ้าภาษาเลม่าสรุปใส่มาเนี่ยไม่ลากาอ๋อลากาอ๋อ สังเกตตรงหน้าเราตลาดจะตีเนี่ยตรงหน้าจอยตู้บีเมอร์เราพี่เลยจะมาตุยกันในพี่ตัวนี้ตลาดจะตีเราในรูมาเรียไหมตลาดจะตีเราเล็กเกมูพูเราไม่ใช่เหรอหน่วยวิพี่เราหน่วยกูก้าวขาพี่อะไรไปอะไรมาสีใส่ลิซ่าจังเลยจีอะไรใส่ลิซ่าไปบ้านละมะใส่เชม่าลิซ่าเอาเชฟีละมะหน่วยก็เสียงก้าวหน้าลูจีบีแล้วมาแก้มูพี่เลยนี่สิเราเจสุดจะมาเลยฮะทำไมงานเราช่วยในรูมิชาเอาหน่วยพาลูพี่ งานวันลบผู้เสนาทารีงานเด็กเก่งงานอะไรเก็บบ้างอะไรใส่สิ่งตัวอย่างใส่เชม่าเอาเจสุดินสกับพี่ลูกเล่าเสบีเล่าอย่างไม่ใส่สิ่งนี้จะมาทั้งหลังเกจารีจะมาเอาทันในใจใส่เชม่าฟงจูเสบีทารออารมณ์เสียมีช่วงไม่ตัวรับบ้างเล่าชาโรมาหน่วยอุฟงเสบีแล้วค่อยเปลี่ยนอะไรดีเอวายเอาโตเส้นนี้เศร้าหนีไม่มีอะไรซีมีเลยแต่มีอะไรซีมีอะไรพี่เรนไม่มีไม่มีแต่มีเล่าชาบีบอกมันน่าเป็นอะไรเล่าเสียบีไม่มี จะมาอย่าไม่ล้าสาวไม่บีไม่มีไงด้วยมีน่ามาเสียไม่เก่าในห้างอ่ะเทนดาล้าสาวเธอแต่มีอะไรด้วยจังปุโรหิตนาลีไม่มีแต่มีมาลงเงาด้วยจังบ้ามาไม่ใช่ดีหรอกล้าสาวก็ไม่เลิกกับพยาบาลไม่เลยไม่มีทีลูกก็ไม่เลิกบีน่าจะเลิกที่กูทักษามาบ้าจะมาสังหารจารุไม่มีอะไรเก่าในพยาลูตู้มีกูเอ็นเอ็กโคตัวรีจะมาเราลงชีเบนี่อ่ะเธอจะมาแต่มีอะไรตลาดแต่งชาในเลยไม่เนื้อเลยทีนี้ไม่แน่สอรี่อ่ะไอ้ยาจารุเลิกตัวเองเป็นเสียเลยด
မဖို့ငါးတော်ထုတ်ပြီးအမှန်ဆိုရင်ကျမမယူခြင်းဝင်ငွေမရှိသေးတဲ့အချိန်သုံးဖို့လိုတဲ့အတွက်ကျမယူလိုက်တာပါဆိုင်ငယ်စီတထောင်မူးထက်တိုင်းအလုံးနဲ့အိမ်ကိုနှဲ့ရသွားတယ်ပိုးလေးပတ်စံကကျမအသုံးအတွက်မမေ့ပေးတယ်မဟုတ်ဘူးပဲမီလေးတို့တော့ကျင်းသားရလာမှနှုတ်ဖြတ်တာပေါ့ချက်ချင်းကြီးဖြတ်ရမှခလိတနာလို့ဟုတ်မမီဟိုတအားဆိုသမီးလောက်သွားတော့မင်းမမိမီကိုမနှိုးတော့ဘူးနော်အလုံးစစင်းတဲ့နေ့မှာပဲအဆင်ပြေပါလေဆိုင်ရှင်မသဘောကောင်းတယ်လို့နားလည်ဝင်လဲရှိတယ်ပထမနေ့စစချင်းမှာပဲစိတ်ချမ်းသာရတာပါတိုက်ဆိုင်နာလားဘာလားမသိဘူးကျမလှုပ်ဆစင်းတဲ့နေ့မှာပဲအယောင်တက်တဲ့အတွက်ဆိုင်ရှင်မကဝမ်းသာအရာပြောပြတယ်လုပ်ငန်းတွေ့ကြုံမရှိသေးတော့လုပ်ငန်းနဲ့ပတ်သက်တဲ့များစိတ်ဝင်စားသင်ယူခဲ့ရတာပါအစစကျမအတွက်လ ీల စရာများပြတယ်အလုပ်ချိန်ကညနေ6နာရီထိဆင်းရတဲ့အတွက်အိမ်ပြန်မိုးချုပ်တာဆိုတော့မမီးကတိတ်သဘောမကျဘူးကျမအတွက်ဒီလောက်ကပထမဆုံးအလုပ်ဖြစ်တယ်လို့ဆိုင်ရှင်နဲ့လည်းအဆင်ပြေတဲ့အတွက်အလုပ်မှာပို့ပြောတယ်အိမ်မရောက်ရင်ကျမကစိတ်ပင်ပန်းနေပြီအလုပ်ပင်ပန်းတာကိုသိလို့တင်နေမမီးကလိုက်တတိသူ့မျိုးကိုထိန်ပြီးတယ်သမီးကလည်းကျမထက်တောင်ဖွားရင်နာပို့ကတ်တယ်အဲ့တဲ့အချိန်မှသာကျမနာကတ်ခြင်းပဲမမီးတို့အေးရင်မပြတ်စေချင်တော့သမီးကိုတော့ကျမနေပဲအိတ်စီတာပါတနေ့ကသမီးကိုခွဲနေရသမျှညကျမသမီးကိုဖက်ရည်ပြီးအလွမ်းဖြေရတယ်။ကျမသမီးအတွက်တွေ့လို့လောကထံကိုစပြီးကျမရင်ဆိုင်နေရပြီ။နေ့စဉ်တိုင်းရည်ရဲ့တနေ့တာအကြောင်းတွေအမှတ်တာလို့အိယာဝင်ခဲလိုက်တာပါ။ကျမတို့ဆိုင်နေမရမိုးမှန်စတူဆိုင်မှာကျမနေမှာဝင်နေ၃ယောက်ပဲရှိတာ။ရခွေရဲ့တွေဆိုင်မှာဝေသူတားအားကြတယ်။ဆိုင်ရှင်မကလည်းဆိုင်ရောက်အားတက်တော့ပါဇက်ကတပွားအားဆိုတယ်။ဆိုင်ရှင်မနေမှာဟိမန်နေရုပ်ကြောသူလိုသဘောလေးကောင်းနေ။လင်မားနှစ်ယောက်စလုံးဝင်နေနေပေါ်ခွဲခြားဆက်ဆံခြင်းမရှိဘူး။ရခင်ကပတ်စံမရှိကြောင်းစူးစမ်းလို့ဒီလိုအခြေအနေဖြစ်လာကြောင်းပြောပြတတ်တယ်။ကျမအတွက်တော့ကြားရတဲ့စကားတွေကအမှန်တကူပါ။စူးစမ်းရင်ဘာမှမဆိုဖြစ်နိုင်တဲ့အသေးတကူရရှိတယ်။မမဟိမန်ကဝန်ထမ်းအလုံးနဲ့မှကျမကိုမျက်နှာသာပူပေးတယ်။ဖြစ်စည်းမယူဖို့အစဉ်စဉ်ငွေရှင်းမှုအစဉ်စဉ်ကစအဆဆသင်ပြီးတာ။ကျမကလည်းတင်းတင်းမြောက်တေးချမှတ်သားလိုက်နာတယ်။ဆိုင်မှာလွတ်လွတ်ပြီးသုံးလာကြောင်းမ
妈姨们个，拿着三爷的骨头回来。妹妹在吗？怎么下路都别别？三爷啥子？怎么看外国呢？我那天周末啥？怎么回来个了？拉萨里，那等一天都别给的。结果楼梯里年年，热的来哪里转？啥啥过年该家里阿龙接受证明了吧？妹妹来怎么老转？今年里这边，怎么个？妹妹不不别的庙，没都没收的路。下来拉高嘞，没都没收的。啥庙嘞？爸妈爱查了吧？ 老婆，你个转，爸妈为着的说明哪个的？他们一转的怎么没事？没给娃呢？可把我奶奶白晒呢？没给调皮了给了吧？奶奶到白晒我手头里，怎么进来的？放了路搞怪来着，那是要方便的。那样人里对着那转，晒我哪个也进来的？晒在哪里？人家怎么这里要躲避？自家表家没？也只给啥子来转？奶奶罗，身为啥米了吧？ 谁会读的就回来一段账，谁家的老人家个，怎么拦进来的？谁会读之前的爱你们的面，三文奶奶来表来一段，怎么来问些一段些的，谁来查吧？妈妈，妈妈，你妈拉裤背吧？三文奶奶妈里飘飘的，假如怎么刚拿你查来的？飘飘，把皮肉来你妈里，我里怎么妈妈，我先问问你老家多少路二啊？奶奶眼里那骗你的飘飘几位，怎么都不帮来的？ 我看到老张莫不闹妈妈，妈妈如为难的老张，看看阿拉里图片看哪没事的？哦，下班的你妈里，你妈有多少钱？十几万哦？怎么个？回头谁家那来表来得了？飘飘来谁没不表来的？这是找回我那拉萨里的票嘛？是不？飘飘谁不你不下的？明天兄弟也转，怎么等他多阿拉吧？怎么拉萨里的票也妈妈也没表阿拉嘛？谁问你看一手的干嘛的呀？他到了那里说吃香的吧？ 开门呐，都讲那个了，没几米啊，没你来的。这都这里面谁不你这里怎么进啊？怎么过来这里没茶米，小孩子可会骗你吗？刚那嘛，不是那些米开那追他多咋嘛？三年没生啥的，人家上来一头干的米是咯，我娘娘也变成家里哩。妈妈，我三米多没，本来多哩，表表，我娘娘也是为我三天没茶呢。妈妈拉啥的也小来没喏，拿水的里头他加了，好妈妈，我接受这买喏。 飘飘面呢？今年多少？怎么表妹来的？他都把怎么才报出来？怎么三五大户肯定没不要？没把钱嘛，一些可能都下来。怎么的米账我没写，他们也来过这里帮忙公司也没收。他都拉啥？他都没打算三五年后撇钱的也来转。怎么过钱啥的？三妹看你妈，人家前面少了了吧？阿罗，自家一些表妹生意多样。嗯，你哪里多咋没弄？ 这马路上呢，开了辆小车，两米左长的三轮车来的，是拉车的三爷，是妹妹你阿妈下来的，那样当，当中家长你阿妈太来查了吗？啊，早上也是为了个，不对找的为拉车开来的，这马先生查查的，来把照开查的，先女不留，爱来的。马瑞，啊，叫阿爸为什么？啊，叫拉车为的是为了个，搞你表来查吗？表来呢，把一记录嘞，哪个吧？这啥子没来的？ 那个叫的苦，尽快整理一下批他吧，有的嘛哩。为难的我，差东的没管的差别你一个，怎么那么累的路，哪个没进来的？啊，叫的苦，该用啥一个？嗯，说吧。哎呀，俺那把塞路嘞。你那么塞个么？俺里家里为难的出个，我把边上进哪里？这出个，你我没也是为的。啊，苦嘛没管的，这是路来没得找我。哎呦，现在边上进啥？把路边上进哪里嘿？ 都让爷子对伢听呢，人家也别没东西的，哎呀，俺妈玩过伢嘞，都说伢也没过过别样子的呀，我老老的，俺我老不干的呀，你问不拿来给？那也，俺到底没来了，俺妈挨了被洗白么的哈？你们娃的不咋鸡巴了？俺不是没洗了那么少，还有啥的？这现在没这样，这边洗也来给，你们有这么拿路？那边好，怎么都我包包的，撇来撇来的。 怎么现在来的？哎，我弟没陪陪，爸妈现在不是那回包装，谁给我买的吧？好比我妈，那块啥东西？那块我有来买的。我买那表哪里？好比，俺说的，你我俺靠多少陪陪？你拿来买的俺好表。嗯，妈妈还没有看到快拿来买的呢。俺说妈妈还没落在你多少了不？不对，叫不不来来，自家表演啥来着？刚拿了便宜没？ 不对，叫三哥，你拿的话你没弄几笔，伢哥那一天，刘姐姐都没得，谁敢了吧？啊，叫来哥们说了，别再要你，妹妹也老早也得睡不着，奶奶怎么老早也来过来家里？哎，要到母亲那一段，妹妹也睡不着呢，就你呀吧。老早来的都没来耶，没别的吧？这楼那里你一转到的苦，身上好吗？妹妹耶。
उसी में वाने तमी बामा पिया बाव मैं पिया मैं नीरो पिया मिया मचे मी बाहर पुणे यहाँ बैली जमाई ने उठे चल लेंगे खेला जी पपी गाँव में मिया ने जो पपी पिया दी वो में जाओ मम्मी तमी ले ओ ऐ नी बला पपी ले मटे उ पिया मला दी उला मम्मी हाँ जमाओ गाँव का प्यारी बदू मामी शी जाओ अकोलो नी मासी तो आ जा रही मम्मी आ दा नी पिया मला दे लु मलाई नहीं मावू तरो बे तो खा लेटा बदू मामी शी है जो मम्मी खाओ ना को आता है पपी मम्मी बाहू जमा लेने लाइटी मम्मी को शकू लु मनी फिर रागा तमी ले गो साशी रे गावे लुगा फिर खले मे फिर ने भी खले से गा मको ने मम्मी हाँ शी जमा हो सारे जमा तो वो जा सो शी लाई डामा शकू लु हाँ बाबा मिशी फिर पे को जमा मे द्वारे शेमो छो रो तमी तो जा मम्मी रो ठमे साया नी बे ने जमा हुमा सा ला जामा ठाने नी मामा चेले कौन सी ने भी नी रो टू ला टू मा ला मदी उजा रोमा हला मम्मी प्यो जा ही पो मम्मी मी अपो जा रोमा होबा ए होबा प्यो नी है मम्मी हो ची भी जमा प्यो लाइ दे ये जो कहने हुए भी जेओ दवा छो लाई मा से डन लें सन वाले ये जो भी आने तरंगाई ये चली पो लाई दे भी आने तामी ने ठमे सा लाई जा रही फिर रो प्यम ला जा दी हो सो मम्मी आ तू तुम्हें जी सी को फोन लाइन सटा वा मामा इन्हें फोन म्यो नहीं जा सो कहने हुए ला भी खना ले लाई दे तेने गो बे मैं ठा तमिया शिकुमा नहीं आ ठाया ता दा द्वारा वा नुने से ने ठारा प्यान से ना नी मिरे अने चे ठाई निजिया दसा मका टा नाई नी नी से नया ही मा जमा मैं से आशी आई मलाई दे म्यो ने म्या नीरे पोई टचो अशे ठेला प्यानो अजा टचो से ठेशिया छाई लाई मी प्याना तरिया राय लुहंगे बुवा रे नाचे जा रही बलाव लोखे लोखे अटे गा फिर घामे लु मिशा के ने दिशा मिशिरा उंगाती भी नाउ निया गा ने पुबो वे तो आगे मारे हा ममा ही मैं खुम यू रेट नुए लाओ सैंगा नि वे सामने लाई थी हो नुए ला भी नुए ला रो ममा ही मैं नौ सभी नुए ने लाई ला लाई थी पमा ऐ ठारे जमा बस ले सेने ठो ला के लाई था म्यो दे सुरो वी रेट सैंगे उठो माओ यारे शिकुमा ले क्वेटे अक्वे अभी याँ जमा अक्वे आठाए लुरेगा नुए मा वन क्वे जमा लाई जियो लुमने दी रेट क्वलो टू टू यारे खनारो चीतों छाटो ने सेना ने मी दी रे तमी इट वैसी वे रेट तमी ले कह मैं लुटे भी नाम ले पाम ले जमा हुए लाई था अठीका नुए हो चौन हो बा नुए मा ले ऐसे में भी लुदा प्या यहाँ जाऊं ना सो सीधा ला मैं जाऊं मेरो जमा मटू हुई रो जमा ले नी मा मो बोली सीधा ही प्या वो से ना भी मैसे सुमे हुए लाई चे में साजो चो उंगे चे भी रो नीना है मका जा द्वारे ट्वा नुए हा साई नी जमा हो प्या लाई बोबी रे जमा साई हम मा ममा ही मगा तो साई हो प्या द्वारा बा साया ले टीने से वे तू ते में जाऊ साइने जे हम साइने भी ऐ मिला के लाई था ऐ ने वे ना ने काले सी ये था दियो टू लाई जा रे ऐ दे शाम ने आ वे टू ने ऐ ने वे नो मा ममा यू मिला ही डाबा अल्लामा बिया ला भी ममा इले हो दे जाऊ मैं भी आ मिमो रिया ट्वा ला रे तमी ले टीने सो ला इला हो मिमी वो टीने ने सो रे ठाने तमी लियो मिमी ऐ ने लो खेने दे ठा रे नी ममा या टीन्या नी मा ऐ माली हो ला ममा इला हो पाई ली बू ला भी वे जमा गाँव प्योमी नौ सटो ममा या प्याई प्यारी ममा यू चमारो आलो नुए नहीं जाना बा वो तुम्हें ये चोला है मैनो प्यो प्यो सोचो कहने उन्हें ला लाई जी अखने माँ ए प्यो नहीं है तुम्हें ले पा भी खबा वा ना लाई लो कहीं मौ कना ले लाई जी म्यामो ने मियाँ ना दिखा लू मम्मी यार ले को दी तुम्हें कह मे लो ड्रेवी से गो पहुँचा था लाई था टाउन ले माँ ये चो कहने हुए सेमी ने भी ये से लू छो लाई जी से लें सन वाले तनखाई इजे बाबाओ मना चेटे मी वे नहीं था चीटे अठा तो ये बाबाओ ठोवे लाई जावा ए ब्यो इन लें मासू रे तो तमी से मैं बहु सामान ली ठपी ठालू ऐसे एक ऐसी उठा ला लाई थी ममा या तो ऐ जाऊ नी मिमी हो प्यो प्या नहीं आवा जमा हो तुई रो लेके लहलो यारा से मिया लानी माली ऐ लो लें मीरे पी बारे ममा ये वो सैसे मा आली साइंगो पुनो लेके ओ कौन है ठारा ममा लेके ओ साइनो ए मा ए लो लो पो ए गु खो था दिला जमा हा से बुजा प्यो मीरो ममा या जी रे बा ममा बुने कोई शी निया को नया खो था पी रे ममा बा ममा लो सी बाऊ नी ले लोंगे जान जी आ लो था तनी जा ए लो साई मी फुए मी मा शावा ए ममा ये उले के डुआ मलो बाऊ ममा इदा ए नावी से मी आउ नी बानो ममी ले ट्वी निया तमी ले प्यान ला मु चौ ये ले ममी मा तरो मिया मचे गु से बु निया रा ममी ले तामी रे बुया रा रे मी गो बुया रहा ने टनाई दलाव से भी सी मखा माने मम्मी ये मम्मी मा तो रोशी है नो ममा ई जगह चारो मम्मी आ प्यो ने यू ले मी के नहीं फैला चारो ममा ची मा ये मबू मी आउने ले जा मामी चारा मम्मी आ सा साले मबू ने ले तो नो ले आउसे ने ठाटो मा ठीने तू ने जे आउने बामना ममा ई रो प्यो ने जाना क्यों अलाई ते ना ठाउनी मम्मी तमी अलह माओ ते रो आ तुई इन आउ छा भी मला मम्मी
Mama is a gaza to my landwari. Mammy Lily, the miller go dinner are doing pizzazini. Ha? The me machuno, the me did that ain't on my bureau. The millio between them, Tana, Mammy. Mammy over in your line, eh? Mama is coming out to my tala lady. Now that ain't on people with a mum says how. To my digger Nazi Muga to my poadra, a shady good piany ass or now that Nazi Muga the mamma can't I know. The mule, between them a tieable. The be more to cube, Tammy Biana. Shout out, Sura. The me do a jazzy other one to come on me. The massy tea up your danguro, Mimi and Mamma di Tammy Matimau. Mingla was she? Losing a shim she went to Lujawa, she would tell you that I do my Junai Mari. Tomorrow, Sai Shima, Sineo landed Zizin and Ludiago, the mother di Tammy. Pumia Lula, the net, the man no salito. Do what a mouth, Piamu Piarama. Okay, Macamia, Jesu de Mari. She mumu Piapi neatra. Tamale, Sine Piam and Lucia, she allude you lonely later. Sawin na kamali ele dini nao cha ni chaari. Samin lao cha maa phipu shao daara. Mama, u dini na neli nao cha daare mama ye hien sao ni lu. Phipu u kao nyi pya lai te. Dikari nao cha jen suro jama naale baare. Pasa kaaro. Nao ya di dhri taano phipu. Ae lu hem me phie pyo lai chaari. Hoke ba mama. Phipu shao vi ma cha kaka nyo le shao laare. Mama ye lama sabayin bhen pao ni lu paa ni yaara. Ee, pisi reo jilu lao ni ya cha. Pondani, Shari like a jano. Then she lay Luada low down. Ho, mama. Pipu ne kakanuga, sign it and she alone is at the low. Sashi bisuniko, lama be tigan, ubisini jari. Dini mama himago, sin and weary ayamas or all. Tamale sinni bisin tali daba. Mama, a shima ludio shani a jabino. E, mama dree, togisa shilo ni mabo. The ribi biolari pipu go bian pia libi. Tamala go salo ni lady. Leggy. Kodan jalu jilai do mama hima. She? Mama hima nao nabi. Mama hima gu lai tim bian nui ngā nao sa lai di. Ho pa ii, naa mao li. Aso halu, tuwa mama hima ne bala bala. Jamao tuwa piong ji niya. Lege u misa bia u me, tuwa mama mao da wang gwe li, namiya kente iri mata no. Kente, tuwa mama bio bio niya lege surabi. Hoke mama, tuya ra wanda wari ma lege. Hoke. Tuwa nao sa to, jama ba bio ame mati u. Siwe tu timi bio ta mi no, nene miena pune mi la ba. Tuwa mama ro sa ni re ma, shea pa ta li. Mama hi me bio ma, san shi ngô zi bian shang mi re piku nene ro shen mi toa ri. Tuwa jama piku shen mi yebong ni piong ni ya ba. Siwe sa tai ji la re tu ji su su chang, nene ro jama ni kati. Tu si a miena lue lai bi, mama hi me go, san yao si ne shang wang mi a long e lai ta ba. Tu sa ma le, lege shi ne di lu sa ta si cha ni ya la. Lagi tak sama sahun, sama dua mata ni. Macam mana hari itu, mama hima saro, cuma ada kolon tu buat hari, cuma kau ngau tami lagi dah ma. Mama ale, melayu anak sia, cuma anak itu yang biro, mama hima dapat jalan utah si, cuma ma kau jenis lupa ni yang sih orang aku, macam mia mana tengok ni hari, nausah tu hari mama hima nausah bi, cuma tapi sayang mira, cuma mama cek surai sya, nausah macam ni nora, cuma kau lupa biro. Patuti mali. Nyani sa ni jay, nwene sa re jo sa shi yao to sa nge u sa lai di. Manaka to la ka ni mimi nyi da cha lai to, a jo wae jay say piat toari, a jo ma ta bi kana sao ni lai da. Maliki? Jama ni me kodan cha lu le ji lo, kha te su re lu, jama shiw tiya mu e ho to a ra ba. Maliki? U sa ni la ma la, a jo sa ba un la mi pi sui bi po. Pa ma le ma sa yu, mama hi me miyana si ni yang su ro, jama lai di bian pi lai ya re. Ho, masaro bau ku kate, ini benar jani masuk lupa, cuma aku pun bau sih. Atau lalu lelaki yang lawi solo, nasi bintang tua lalai dah. Pasang memi tu mien, cuma sih ni kongsi ni, tu uji susu ni aji kelai yarai. Sih ni kan sah cemedi ye widan ada ku kau, wenwen lalu lu kan sah lawa. Engorang belu jauh lalu jauh lama memi tu. Ho, lama biar lawi. Memi kau, tapi liu lese bi cuma aku tua juli, tapi ya ye ku su, datang datang biar ni bi. Nyi mi niye di miyo tenya re dwe mimi mo ma di jari. Kali tenko wu biyo li mimi hale makyong. Tau ni bi mawe mujo ta haro ma. Mimi sa jay ne jowe la biye li. Po di jo ne. Jatun jo bu mo ma li mimi ye. Mimi le di. A jo do te biye ka ta miyo bui ji le di. Mimi mo bi li. Mimi si la ba on shi. Mimi. Awa. Jama ma bi gala awa bi bi. Da ki ki shi niye ta mi li ba bi ngu awa diya na sha le di. Da ni go bi me da miya. Amo bi dua arama, tapi ujian nyalon jika cecah objek ni yang dua sen, cuma enam dua hari. Tapi bila mawim masang yang selalu, cuma ujian ni lanjut ni yang ludiak,
Cuma dia cakap jemir rumah kahre sulu pilih ni apa? Cuma nak kah? Tu naya kah lain lara balo. Tahu, ajar saya masa una tak saya mumpir naya. Aduh ye ni mian ni sih. Tu saya kah ubi mau tak tuan tu lagi. Cuma saya dia tu mian jiwe. Si nenek lalu kekaji, kan sah ni ada cuma macam apa? Mami nak kelir tak kelu, akan nenek si cewa pilih lagi. Cuma wala ni jauh, pilih ni tengah hujan pilih tapi, terus mewah tak sah ni cara apa? Hijau kan ni sah tu, mian wala kah deh si lalu mian nama ye. Oh, tu bapa bapa pilih, ane bapa macam sah, ane bapa demi lepas. Xiao Yan ni mili, si ko sama pilih lalu ni mili, si cewa pilih ane mian aku, tengah hari je lalu pilih lagi. Ini wala ni jauh, cium semua bapa cuit. Abang aku cewa lagi cawa, mana mami ni ada cuma bongsang ah, kelirian mimi memang tu mami show. Eri ni aku cuma tanya isau tu, eri kebaya lika luar biru, bawa cawa mami sih naik kau. Yang wanda soalnya jika Maya bani kira la, ngadi cawa mesti asal naik bime, eri yang wanda ni ada bego, ngapa tak mami biar jauh. Saya faham la itu aku kau lagi tu cuma orang tua hari, mana ki, jangan kau deh ba, si, okay. Pakisah silo balik ku kah deh, jangan meninya ini mabiolu, she? Tuh sekarang nata mi phone orang leca cahpi lai mi, kah deh ya, cuma boh mesiu tara di sana dalam si nevi, cuma balu sama le, cuma le sejauh dalu kerongi je pi cengira, nuo time mi kau malah lu sen sama le, dua bangsa ni sekian kaya pi mi le, ni le sah nevi ambian ye, cuma sahnya nak kau macam le balah jadi, sahnya di singgu lilang wujud di, cuma mi semu dua lari. Cuma usg Allah membiar dulu, tetapi dia pun nampak jalan mesiu. Cuma pun tu bahasa nak kalah lagi. Cuma ini sahaja yang lebih ada tu. Nasi fonsa mila tawa. Hello, lagi la. Hari ini, aku luar biasa ni. Yang ni dah ibu lain lain la, lila lau si bici ni. Hola, tu apa tu le berhalu, palu luar ni. Ni mungkin ni asal ni apa? Aku yang sabi am le, nwe. Semua meeting aje. Nengok aku pada macam ni walau pun makan ayam aku. Nengok lu pun kehalu. Kunci ini harus tahu mungkin dulu kan sahari. Kau nak ada nuansa sekali kan? Cuma hotel si itu mulai dulu kan sahari hari. Cuma mialun ni, cuma biar zaman sange ni, ludiya mianau mianau lah apa? Nui, ngah tiga aje sune, ngah ini yang memai memuriu ngah mita cawa binui. Pernah ini ngah tiga nilai mita bila? Ngah tamu mai lagi. Nui ngah cuma sekarang cawa bisa mengkang lu cie. Jadi ada leh tamu ni, mian wong tamu ngah wajar lari mai ego, macam orang lu cuma teh leh tamu. Abi orang usah tahu inga, nui ego sekarang leh caw piang lagi. Nui, ni mili mego ni ngah biar sah piam leh piu. Cuma sekarang so no, nui itu ngah phone ni aja lagi. Eh, hot tapi tuan yau caw biro sama caya la. Nui mego caro, cuma syarat lu pilih silai mili. Ha, agak malu nui no, lanau ni ya. Mee lagi, mee minci ma. Nau ni amo bu no, ni saya doa boleh hau lah. Tuo si si macam bu lu lamnya ni no, tuo aku piang nak cakap lah soal ni pi ama. Nuri sekarang song, cuma tu boleh cakap soal si Ben ni mili. Hau babi, biar sah pi am le piu. Cakap lah si pi, tu mungkin mi am labi, cakap le lu cuma pi lagi. Hau kau ni betul cakap le. Nuri mi cakap, cuma piu mi doari. Tuo aku cakap le ha, tuo ngalu si mau doang gue ha, biar ngalu saya mah tu saya pare. Hau lah. Eh, soal nama siapa? Ah, soal eh, ni ni yang lalai lara ngasih siapa ni? Tapi ni ya, mimi lari lu, mana bang ngasih ulalai bala? Eh, lagi mana? Pepeo susu, ni phone cari tu hari. Mimi kata, betul sih sah dalai demi. Eh, lu mimi ni aja, ni sih sah dalai mimi lu biar biar dia. Mimi ya cuma nak tuai cetu cama, lu lara aku cuma sih mili. Aku jadi makai deh cama jisu ni aku lo, cuma mui kaya sama apa? Nau deh ni saya ngomong siapa?
Tilole, new nyanya, elapurapo, a semichalu, locori. Neos gala mebura, ne aneta good tilo, ne demotima solo. Tuaneo machigata. Tucini esura, neo pumuneve, tibia. Mate buaili, tuamatake, nibibasirama, la damine. Ah, Pogiari, biosa mani, nuya. Eldario, michaunui. Tamaso, dinion, negashi, matumatin shone, tamao, sopiori. Abiorama showing, nesam tipo. Tamama showing, ora, piella. Shall tidy away, lebiamu, kayaburi, me marai. A taste where shall show name mamoto. Tamawama, not a tetipo, sora. Peroma, piella, I know. Any nyale, candy, sorelu. Tamadre, woman, laretra. Tama itinui, nina nella, kiaraba. Tinis and house in it, tati. Nimalito no sere on itra. Tamida solum, pioni taraba. Mamali, don't basu tamali, pio. Nimalia balu genoli. Poya tena, miamau, tena selam shia. Don't know pizza or tamapian be catty. Tena say, suring we mock at tamato at jamyari. She leva sanga, Nelayone mu, well I mea, Nalo say, tamamam shiro. Me don't ye, a lousy dear form, palo mali. A mali two form shinia. Nima jai laza, blau jaluli. Mammy pizza or don't know necker sudari. The lozina machai don't know, a loo sick out at it. Any phone guiding ye, new poyao, Josa. New boyari ni mimi kore huwe bima. Poya buwa uwi. Tami tinge chini su kuriya kai ni chabi. Era piang siya na mou tami ngay. Pinya di nye niya da piang dena. Amya te bubu tu chong jo sa dena. Mimi sika song. Chi sa mi tu kane tono wien dora ba. Mimi ka dwi la nyi nyi ma lu le piyo ro. Mimi u jama shi piya le yari. Tono se kao ni bi. Mimi. Tami lo dora me no. Mimi u no sabi sa ngu tra la lai di. Sanshi yao kateo mi lai do mte me tari dwe. Jama ten ato ngimi dwara ba. Maleki. Tu no sa ta ngaa. Jama o bian di win si dwe. Sanne ka o to pwe lai di. Sanne win lai lu sa ma pwe lai di. Tu ama sanne lai la bi. Jama o zga la biora ba. Maleki. U jano maleki ni zga biyo jen lu ba. Jano gu zga biyo kuin achen yi daina da kula kwen miu bi ba la. Kun kate ni jama ma biyo siya zga mi shi ba u. Jama anha to li da kare nye lai di. Malaki mamma shibi me, jano ma shiye. Jano kun yu biwa. Nyani sa nye, jano sao ni meli. Pyo pyo su su, letra dwari tu jo biyo ngi lu. Jama ngai dui bi chan yate. Jama ba lu sha ma li. Se shio swa ne, nwe si u fong ko lai di. Nwe, ngaa u zaka biyo kwe tao ni ra ha. Ngaa ba lu ya ma li. Leki, ni ji kou ni ya la. Ha, ba sa lu li. Jama su nye no nwe shiye. Ta ba, ni ji kou leo wien ka mamma mo da. Tuwa luji sa sa, ni o lili sa sa kwe menali, ni kwe mbiu tine, tu ba biomale swa, ni di tine. Ni la ka lai, tawe no, nga maro uwa bian toa siya shi lo. Pyo pyo su su, nwe ya fong cha toari. Jama tani go ni miyao, shene ko ni dilu khan sa ni yaari. Jama jengko nge buwaari, padama jengko no ai jengko jengko no ne matu aro mame. Tani go no te simba ba dilu khan sa ni yaari. Tini ma nai di ji ji ne ji mi ni ya suro, sika malo male pi ni ya ba. Nyani cha mao chao ni dilu pi ni tole. Adi nyani u mime yao chini ya sega wa dhoan dwe ra. Nyani zi ngaa, tibi bhi ne shao di. Chama lu saim pi cha bi. Shima ka dharo no kong lu, chi bhi ale piari ba isa di. Gu chen di tuye go mime ya ma chama si di. Ni taan dhalo shi dwa ra ba. Adi khan sa mu ne du, wane dhalo lu sega ma ka ba la ri. Sangha u san ubi mao tra la chen di tu u mime u. Chama si di na chen dhalo lu, wane dhalo lu khan sa cha di ni ha shure dwa. Chama gu chama tu san si ne du, eo ni mi piya na ba. Malegi. Nari ma jale yaari tanga dupawa naipi me, jama nari tonghi dwaari. Teke ne sao niye shengon tanga, jama khana kushi ahi nui ko, akon yu cha lai talu chikon lepe cha siya ba. Maleki, upe ba khana maamala yin, taamu manali chong ba khana tuamala. Pena tu sange u phipi ka maalu, tatuto la mira ba, tuame niya le jama yin ne sae jime niya ji. Tama mo, sane sane so yon. Maleki, uphi ba bia. Mepi meleke si sange paye tama no. Tege lume tu sero, shiudiye balu sinza amena mati u. Nuee jana leke mi zika pyo jila in kao mala. Jama si dele tu pyo rao na tao jine. Meleke, ota sai sai me kao maare. Jama chen ti miyao no. Tu miya na pyo shi nabi oke lo sure. Tu u saa ya nao lai laro. Menele miyue nemeya ee sai. Shui na lu shi maa shalai di. Jama le sange boa sen lai vi tu na gu lai la mi da ba. Tang song cha cha ni ali u tu a yue cha lai di. Tu tai ne ko ne, mene jin sai ma jama wun tai lai bi, tu o moa ji, jama u biomi sai ji ni a ne, tu miya wun ni ne song lai di. O, jama xe ne, lo xa lo lo gao ngong lai da ba,
เสร็จแล้วชาวเราเที่ยวเจ้าเดนี่เนี่ยจะมาเล่าเรื่องนี้ว่าคงจะเป็นไม่เข้าใจนี่มีละตัวก็นัดเอาตัวเองนักกว่ามาเลยลูกที่ใช่ก็ปูเดนเล่าเก่าเนี่ยเอ้ยลูกสุบีปูเดนทำไปทำมาเลยอุชาบาบีไม่ให้มามาเนี่ยจะมาอาณาบีอ่ะตายเลยดีกูแค่เด็กจะมาใจเต็มอย่างเนาะน้าใจสุขอะไรมาจะมาสกัดจารอตัวเปลี่ยนเนี่ยจะมาเอาใส่จีนี่บีตัวพ่อมาสุรีเล่าเกี่ยวกับเช่นเดียวใช่ จะมาเล่นบีตัวมีมือผิวจีนเองจีนมีอะไรบ้างจีบเอาสกังผิวมาป้าป้ามาป้าเนี่ยเปลี่ยนอะไรเจ้าดูจีตัวมาชิวตาเราเจมี่ตัวเลยชิโก้ลูเชียนจีเปลี่ยนไม่เหมือนเดิมจะมาบอกจีลูตัวเดียวได้จ้าสีอะไรบ้างก็เปลี่ยนเลยสกังเล่เกี่ยวเอลาวจีเอลวอนสีอะไรเปลี่ยนบ้างตุ้มมีก็จะมาเปลี่ยนไม่เปลี่ยนมิวจะมารูปยังใจยังเล่เกี่ยวเล่เกี่ยวไม่แม่นหนูเจ๊เล่เกี่ยวมองแล้วแทบไม่อาศัยรับยามีมาเอาเนี่ยตัวกูดูมาเอาเนี่ย ไปอยู่แล้วแทบไม่อาศัยจะมาเกาหลีมั่วเลยล่ะเสียทีนี้เดี๋ยวจะมาเปลี่ยนมั่วเสียงสูบีเอาเปลี่ยนไปเลยเจนี่มาเอาไม่ยิ้มมาเนาะเล็กเกี่ยวมีบาร์เรียลฮัตเอาเงี้ยบุมาเอาลูกเสียงจะทำบีบีเอร่าเล็กเกี่ยวติดใจเจ้าลูกเจ้าตีบีละตู้สกังก้าจะมาเอาไม่ยิ้มไหนเอาชีวิตเอาไปเลิกด่าละจะมาเอาไปด่าละจะมาเสียเนี่ยมาหน้าเลยอะจนทุกทรายละเสียจะมาเอาเชื่อมันเนี่ยละกูแค่เด็กเสียเลยเด็กติดใจเอาลำเอเชื่อลูกไปด่าละเสีย
Tawari. Mahamuleki, Mingu, Mantai Damu Taluba. Tubyoka, Jamashime Teddy Shouti. Shoutatia Tamuta Jimakangia Uri Jama. Tamutai of Jatia Dugiarika, Shoutia Kati. Tuskari de Canal of Libu Jatin in Siku, Manating Yaraba. Leki, Manu Jantayo. Motoy, Leki, Sukaniama. Ti, Amin Kazinsia. Jama, Tome Tangayame, Shoutinella Matu. Tu absent Shimi, Pianya Piani. Tayakata. จม้าเล่ากูตัวพี่แค่เนี่ยเป็นสกายเลยตัวจม้าเล่นตัวอะไรตัวมอจิโร่หนูได้พี่บาร์เอจิสุสุเนี่ยใส่จริงจม้าขนาดไม่ได้เนี่ยก็ตื่นเมื่อไรตัวจม้าเล่ากูช่องเลยจ้าบ้าเนี่ยนี่เนาะมันนี่มาพูดจีตัวมาตัวเล่มีจม้าไม่ช่องเยอะตัวก็ที่แกลงไม่ปองสุโร่ใส่เสื้อที่จม้าเนี่ยมีรอยลายลากี่อะไรจม้าใส่เงินอาชามาตัวเล่ากูหลบไปละจม้ารู้ใส่เงินเบจิกะเชื่อมังลาจ้าบีเม่สกามาพี่มีเบจิกะเชื่อมังลาจ้าบีเม่ จม้าจอดดีนี่ก็เอ็มดูลูพี่นี่อาบ้าจม้าเอเชียเดียร์ไอ้พวกบีมาตุเล่เบียดตัวรีเอ็งเนี่ยหัวไหล่ตัวไม่มีเดียมาก้าพี่บีบาทว่าลาจ้าละแล้วมาพาลูกเดาเล่าน้ำจ้าอะไรโอ้เหตุว่าใส่ไม่กันนี่มาจ้าละนะไม่มีอันนั้นลูตัวจีเราเสียเลยเช่นเนี่ยสามปีนี่อะจม้าพี่กูไม่มีเจ้าหน้ามูจ้าเลยป้ามาสมัยพี่เราตุเลียพี่กูบอกท่านี่เอ็ดว่าจม้ามาขอไปแค่เนี่ยเจ้าหัวไหล่ตาบ้าจม้าเลี้ยงคู่ดีนุ่ยนี่เซ นานเลยมาเลยมาบุเลกีมิงก์มาติดตามมูทารุบาสุริสการีเบอัตตาใจเจ้าหนี้ชิคุเจดีจะมาชิคุนิมิเซโอ้มันพี่บ่าวเชิงโอจะมาเชลุมามิชาระจะมาเจ้าเชมาติลุเลยเชนิกเองเชนจะกาลุลุเปียกเวดามาจะมาเชนเดมูทารินเนปันวิมบ่าวกูแค่ใจตุ่มจ้าในตัวเลยจะมาไหวไหมจะเนปียนิมีดาบะแล้วมาเชมโจเตียวละไม่มีอะไรจะมาจะมาติวเวลาลุยจะจูแค่เนวเวลาอะไรดี ชิโมโชบิอาเนมิยานาโกะตอนนั้นเขาอีจะลีปอลไลดีนายอุเวซาเลกาทมิซาเฮเนเซนลาไลดีจะมาไปมิซาราอุดริทามิโตเลทมิซาเจเจมิชิเอตัวทมิซิโอทัลลาไลดาบะทมิเอจะมาขอรักเราทมิอาชิเมลูบุตูโปเยชินตอยงตุคอมิอาอโปพาวมีทัตามาทมิเลียโปเชนิอาบะแล้วมาทมิซาบิบะมาซาราอุเมมิอุตมิเขาเนเนนาวเนลูขนาดเลวเมมิเมโอเควเมมิแค่เนงเวลาไลดี อาการยังเอาตัวได้ให้สาวเลี้ยงตัวไปไปยาจ้าลามแม่มาดีสาวนี้อยู่ใช่ยังไงดีข้อความนี้เนี่ยเลือดส่งอ่ะการเล่นแข่งเนี่ยเลือดพักกูเล่นสวยจริงไหมไม่เล่นยังไงวะน่าจะนี่ใช่ไหมที่อันนี้เด้ใช่ไหมจ้าวสิเนี่ยกูยมามาเอ๋ดิพี่พี่ต้องจ้าวเล่นจริงเลยตัวแค่เดียวด้วยเลยใช่หรือนาฬิกาแค่เดียวจะมามาขอเจนเล่ทั้งวันหมดด้วยพี่ก็เลยอยากรับอ่ะสั่งงูมาล่าสิจังตัวเวลาลูกจะมาเนี่ยนี่เด็กเอาด้านหน้าเข้ามาเวลาไหนดี กูแค่เด็กปากิสาชิลูเล่จะมาปากุญยามเลยจะมามีอะไรกูตุ้ดว่าจ้าสาชิลีจะมามีหน้าเสียใจจีนสัญญาคลีรีมาจ้าวดูดูลิสุลีเล็กเกี่ยกุญยนายมาเลยมาเอาเจ้ากูเล็กแค่โมลีจะมาเล่าใจเนาะอะคุอะมามาหิมันดีมาเก่ามามาหิมันดีอุลูเล็กเกี่ยเทียนี่อะละมาโนตมีอะมามาหิมันกงดีเลยฮะกูแค่เด็กเล็กเกี่ยวมาได้เทียนี่อะสักกงดีจะมาภาษาเปียวเมมันดีเราเอวานุลูงี้บิดาเปียนชิไลจ้า
จะมาจ้างผู้แม่เบี้ยวเองเจนี่อาบุสุลานายเนี่ยด้วยอาจารย์ส่งเบี้ยวบุสุลเบี้ยเจ้าเลยดิจะมาจ้างเชื่อมาว่ามันตีบ่าวกูกันเถอะไม่เพี้ยนไหนมาบาลีเลิกกี่เอพิวมาหูดาวละแต่มีเดียวชีดาวละใช่จะมาใช้เรื่องตัวอะไรเฉลี่ยเสร็จดิเช่นนี้มาเลยเจ้าหูจิมีวันนี้ลาละบ้าบ้าบีโม่ไม่รู้สิจ้าลาโร่ตุ้ยเบี้ยวตะลีเพี้ยตัวอะไรฮะปาลุงอะไรกว่ามามีร่างงูเสียมาบาระเลิกกี่หูจิมีเด็กอะมองอารมณ์ตีเกียร์ละบ้า มองดูแกน่าเล่นไหนไม่เล่นนายสุราอาจารย์จะให้จูเกียร์อะไรใจเอาเงินใส่ในเดือนลูกเล็กเกี่ยวมันสนุนไหนเราเชื่อใจสุราตีจ้าลูกมาพูดมีโอเคละเอรีจำอย่างเราเนี่ยเรามาหน้ามือสูบเนาะตัวพี่อาจารย์พี่อาเนี่ยจะมาเล่นลีกูตัวเล่นสกายนี่แสดงกามาลีมีมาสุรีด้วยสักแค่ไหนช่วงไหนเถอะจะมาเอาจีบีตัวอาชีพเนี่ยเอลูกแกแสดงลีกูมาว่าปวดเจ็บอะมาพี่เมย์เนาะยันนี่ลาสาวนี่มา ตุลูจียาตุบิโอจียาลุยามิสุยพามาคิวมาใส่เดดตุบงจะมาตัดอีทามีตุบงจะไหนน่าเสียดายเนาะตุเจดียาจะมาช่วงท่านไหนมามันละมันติวตุบิโอเนาะแสดงกามาลีเนียวกาพี่อุ้งซีซีบ้าน้อยสิวฟ้องขอไรดีน้อยไม่ได้ไปงานศิลาเกียร์พาลูเล่เล่เกียร์น้อยมีอุปยามให้พี่เวอเจจิโลจ้าอุลาเกสุวีฟ้องชาไรด้าใส่มาเวดูจ้าลาเรด้วยขนาดเราตุบมีท่านไหนเกียร์นี่เลยน่าไปยันนี่ใส่ในใจดีวจะรอช้างวารี ใส่ไม่ใส่ใส่ในบียานี่ตู้มีอะไรด่าวะเล็กกี้อุ้มไม่ตัวเจนี่ฮะจะมาโม่ช่วยลูกมีอะไรกูแค่ที่เอ็งอาศัยไม่ใช่จะมาลูกทักใครเลยมาตู้ก็น่าหนีแต่ตัวรีคุณเดียวอยู่กว่ามันรู้มาได้ไม่หมดเลยดิฮะไม่ชอบเอาฉันเองจะมาพาใส่ลูกเลยได้ไม่ใช่อะไรไม่ใช่ใช่เลยอาศัยเล็กกี้เองเนี่ยที่มาคุยเลยมาฉันเอ๋อลูกไม่เล่าเนาะจะมาด่าเราตัวมันเจนี่ตู้จีเอ้ยอาศัยมาเบื่อเส้นอะไรเลย ตัวแต่ขมามาหน้าเท่าอย่างนี้จะมาดูวินิมีเล็กกี้พี่ลีคุยอะไรเปล่าไหมแต่แกเนาะมาช่วยเนี่ยฉันไม่ตีเลยนะจะมาหน้าหน้าแกเปล่าเลยด้วยจะมาดูกลุ่มชิงเงินนี่ส่วนใหญ่หลาละวะตัวแต่ช่วงนี้นี่ก็จะมาพาไปนะพูดแต่ตัวตัวลูกแค่ซาเลียเลยตัวใส่เงินบอดได้สนุกวิจะมาโก้มาโน่ลุ่นแรงเปล่าละวะเอ็ดยังไล่ลามาตีนี่เราจะมาพามาสมบูรณ์เจนเอาตัวไม่เอามาจะมาเปล่าวินิมีเกล้าแล้วจะนี่มันเนี่ย มิมิแต่มีเล่าตัวบีเนาะมิมิเอาน้องเสรีจานน้องเสบีใส่หัวท่าลาอะไรดีใส่เอาตัวแค่ในเสาร์นี้ตัวมีอะไรด่าวะเล็กกี้ใส่มาพูดงี้จะคู่ตัวใส่เอาก็แค่ที่จะมาไม่ไล่ไหนมาเอ้ยสาระเกี่ยบีบีกามาลีลาลูจะมาเอาเจ้าหนี้เสียมาเปลี่ยวบ้างนั่นก็คู่หลุนในไหนมาลาบ้านี่ป้าวันเจียจะมีมีนะจะมาบักแค่ไหนจะมาเอาหน้าเลยบีบ้างจะมาสกัดจารอตัวเปลี่ยวนี้น้าป้าวตัวจ้าแม่มันดีถ้าแค่เนี้ยจะใช่สิเอ็มอลี่เจ้าก็เ
men tin ni ane u la jin ni mi da. Kamya ku lo su rai, chou yin ba de tai na jin na be. Chou su re kaung wa le na jin khan mi u la jin ni ya. Alu pyo bi, san ge u maung tha twa ro, tu sai su twa men shin mi lai de. Jama le sin ma kaung phit de. De lu ma pyo yin tu ni rai ku lo myo le lou ni ro ma. San na phwe ni lai de. Jama si de ku ye lou the u ma shi u. Jai yin lou ku thikai la nai ni. Ni le ja ro nwe yaw la de. Nwe la nai jama jai, tu ai ga le phat tou tou la pi de de. Jama chao song pyo pya ro na thao bi, nwe ya ma che cha la ba. Tuni o dike chini a be leke ye ni me lu sin na thali. Nga ta ma mai chen no nwe. Nga tmi li u patwi ne ma tha nai u ha. Pi lo nga ne tu ma ta ma u. A chen nei tu bwa ma nga tha ta la yu tui la li ma. Nga o chen tu sa ta yin sa ya li me. Ei ta ni tu ye shi be kai nai ma ma li. Pi lo nan ku shi di ye. A ra nga be yao chao ma ma shou no ra. Mo di bao leke ye. Xiao cha di a ma kao na ne. Chia ni yao cha ma kao su ra ro mo di bao. Ni o dike ta mu ta chite du su yin. Ni sin na te ne. เฮ้หน่วยงาจีเนี่ยวุ้ยเป็นหนี้จีนอ่ะแต่ก็เด็กก็งามันยาวงาเอาเด็กแก่แต่มูท้าตัวเชิงเวเนงาคุ้มเงินจีนอ่ะบ่แต่ไม่เอริมยอนนี่จะดีอ่ะลุงแก่เด็กนี่ดีเลยอ่ะตีเด็กแค่ไหนยาบิลีฮะทับิชินนั้นมูบลูพี่ลามาเลยหน่วยงาตมีเลยน่าแก่งาบ่เป็นหน่วยนี่ยังเนี่ยน่าจะเจ็บมือชีลาในบุลูนี่ตีจ้าอามาแค่ไหนล่ะเล็กงามาน่าจะเจ็บมือชีลาในบุลูงามาพี่อุตลูอามาเลยมาแค่ไหนมาอูแต่ไม่งาทับมือชีมาโรตีจ้าเลย
Nen yu sari ya mao tiba u ha. Nen yi ta ngu, jama mati talu ni lai di. Jama yi bai tri tru cha cha, na jin soa khan sa ni a rao ro nwe tiya ma piopya mi ro. Ein ni nyan ni a sai shi ma khan te u jama mati ya talu, jama yi di khan te pa ma lao. Jama lu ji mi e cha su vi me, jama lu wa ma piop na nge u. E ya re lu le ni jama ngu ni mi e te ni. Ta ya yi sa upo jama miya yi ri su ni dwa cha ri. Gansai ye jinti ni a ka, lai ni cha kya taing. Wong taing sao ngay khan nge ya ra.
变出别来俺们地来变美，真爱的干啥搞？拿钱呀了，看看吧。来那老板了，对咱们地变美，留点个芝麻的呀，你米啦。芝麻是都要我们给他一块收银哦，差那交给你。芝麻是俺二叔带给俺了，他们拿头表给俺了，说啥了？都俺那边不都俺地买来了？真干那个，对于呢，越想高收你给他，他没有让木匠查你呀呗？木匠芝麻肉一呢，这钱就被查了。木匠就不过了，没没被掌握住了吧？原来芝麻是没有地买查那呗？三俺来过也，还想回奶奶一里。芝麻让妈妈去买菜买肉来的，大家奶奶找哪给呗？真啊，爸妈打木打，公面路呢？芝麻让小弟也找哪呗？小弟也变出大度了。结果老孙把面路里面的路追里面了，阿孙我毕业了，每个妈咪阿孙呢，得看得看，怎么得的也没。妈妈后面呢追到了，都叫怎么个三妈咪给的路，妈妈后面阿里没撇给我。最近谁个特别比牛的把面里个，阿刘丽阿表哥打牌里面，小张瑞也几个没晓得的怎么着，得了几个吧，阿这么简单的事都问了阿里，再这怎么就没得这边差别？别买真说呢，得了就来这个，别拿小段咱们没丢。芝麻里妈妈很忙碌，过半山里的山路半山间呢。啊，可对哦，芝麻不会难的吧？妈咪讲了，不会山会有嘛？问老师间呢，看着不用弄个芝麻山门啥？妈妈也是的话了，啊啥啥，不会得打的。妈妈也没闲拿半山慢慢的查看下的，不会啊，大米留下的面，牛杂又没留下的。芝麻以为在别间那桌，下回要面不上，不么动。啊，为啥老对面吃会不？吃了为啥里的辣会的？因为嘞芝麻不补啥。来地也没米个，到那会做文员，怎么还做爸爸的？妈妈后面阿来，你做做员三文两的个，没过年为啥做别的？妈妈后面是个，啥子面拉个阿公，怎么办那个太大了？俺阿别的没补做员，怎么没书包不拉好表表？妹妹阿手上还是为做别的的，怎么没个？当面这个面记录，阿啥啥呀？光偏心别的他，妹妹的面偏下来着，怎么如果妈得干阿妈的？怎么到新楼内没打算阿妈，没怕拉都撇到？可怜的奥内，谁可留弟弟妮妮照片来忙忙不？你妈里当农嘞，这个都不得妈你啥在里面？都不啥的风物，妈妈也会背的。当农还一毛不在，没啥了，爸妈没事有。俺周末来菠萝来看下的，这妈妈嘞一毛的口气吧的。俺里妈讲，这妈的每一桌天天拉巴的，一条龙会背见面见面。俺对帮手呢，你瞄你先，风回来一桌，这妈风开来咋吧 ？Hello， 来给了。嗯，来表里，奶奶喏。表姐他告你了，马路吧嘿，你有问大些表么路来个呀？你为了米瑞谁在那边对了？嘿，好了，女爷，不老得路嘞，他乖乖东阳楼下那边。他给，好了，女爷，俺老得帮了，好得那个爷，真没说老对的哈，俺老得拉没着么听，怕别人对公园里等个去。我先表老妹女呀，俺那里呀，你接手的家里爸爸的女爷，你讲吗？我才马路来个耶，你们为了为了对俺妈的呀，下要麻烦。我讲没有，你也过多干脏对了，把一表我的眼睛里都搞笑了。怎么心里要动呢？怎么外面那个家等吵完了等你啊？那你对嘛这老师也没没听有？怎么等下没事表你咪啦？哎，你人家在那边，哎我三个面毛面给来的，三个都要不要呢？哎，谁在哪里？妹妹有事不来着吧？妹妹，那么把表拿来。等你表了吧，妹妹耶。等你来，妹妹罗么的呀？没关那个。他没拉啥的呀，为啥没的妹妹？好啦，他没，他表那么没打呗，他没也搞那呗，他那不老年嘞。我瞧定他那块吧，妹妹，阿哥二弟没乖的呀，等等呀的，谁都在多爱的妹妹，他没听你妈的呀啦，二弟没乖的，他没呀，他这样没啥好耶。他没耶，妹妹表来的，妹妹把表弄呗，爷爷的是乖的，妹妹他没了耶，老就啥，小大的下来找，下来的刚刚你收了八百，他没耶，妹妹没有。木就端木就阿的屋，他们也一股端木老了呀。他们边上哪路？阿叔妹妹哪里？他们端出来没？该娃他们爷母出了，妹妹也出来没？阿拉妈妹来小皮糖，他们也。妹妹有高年表路，阿奶两位来的，阿奶两位没跟哪里来着？两位妞妞办事，我得力也没多的。现在股票为嘛了？股看着耶？怎么哩？王大人为皮皮，王奶奶干为皮皮，现我得力也没，得力也来怎么保护嘛？阿里路面有的谁来家的？怎么是用对对着你咪的？怎么是你啊？表里是搞这个，都没讲内容。我在那路等下一小口水又来杯，谁的事也等差也来着。为了那小王家办的会幕，乱那老乱的路没输也给我。这里随便，这里来正眼呀的，明明记得先买车嘛。看那看那，我给下了吧。阿佩姐，
ฉันจะมีเรื่องไว้ถามในนี้นะกว่าก็เต็มชาวเราจะไปเลยเพื่อไปเช่าตานี่ไม่มีอาศัยพอเลยจะมาเปลี่ยนแปลงแต่เมียไม่มีอาศัยพี่อยู่เปลี่ยนแปลงเราไม่ติดตัวนี่เนี่ยแต่มีเนี่ยดูการุงาทันจีนี่จ้าละบ้าแต่มีที่นี่มูจ้าบาริเตนอ่ะเขียนแปลงแต่มีเลยเฮ้ยอยู่เปล่าวะไม่มีอยู่จะมาคุยไม่เป็นไรเป็นไรเนี่ยอยู่เปล่านี่เนี่ยแต่มีป้าพ่อมาเลยว่าเดชานุลุแน่เลยมีละ แต่มีเลี้ยงไม่สบายไม่เสียไม่ไหวไม่อยากก็ฉันก็เลยเทนนาร์โรเจียนไปเลยแกสุริกงนับวิเทมัยไม่มีเลยพัดเอาได้แต่น้องตะโกนเลยแต่มีเลยไม่มีโอกาสยิ่งไปเลยบีเอ็งมองได้แต่ละแกเลยจ้าแค่เชี่ยวโตแค่นี้ก็ขามูลูกขามาอธิยาจ้าเลยดิสการิกาจะมาเล่ากูต้องนอนสิละฮะกูกลัวเลยคลิ้งกูเต็มใจด่ามาสู้แต่น้องดังอ่ะจะมาหนาเรื่องเวลาเลยด้วยหนาสุ่ยมีด้วยจะมาเชื่อหนูบูตัวเลยพี่อาพี่อา ตอนนั้นที่ดูท่านี่บ้าละยังมาเงยด้วยเสียบุตรอะไรวะตอนนั้นเขาเลยชี้ที่อะไรไม่ยังกล้ามาละพี่ตีบ้าวตีเรื่อยไปจะมาเบียจ้าตอนนั้นมีมาแค่เดียวสั่งจัดอะไรที่อารมณ์จะมาเอาใจหนีบุ๋วไปด้วยอะไรดีจะมาประกาศมันตีจ้าไม่เปลี่ยนตอนนั้นมีแค่มาเมาตลุน่าท้ามาเลยมั่วบุตอนนั้นไม่มีอะไรพัดเอาสาวกเข้าให้เลยลูกมันสาวเรามาเลยต้องมันสาจิ๋วจะมาแต่มีแต่ใจใช่เลยจ้าพอมีอะไรมาสู้เรื่อยมันสาไม่จะมาดี บอกได้ก็พี่เซนอะไรจะมาเชื่อเงาเนี่ยมาเงยด้วยเสียบุบีต้องใช้หนี้จ้าละบ้ายินยิ้มเอาแล้วไม่หนีไม่มีกูรอตอนนั้นมาสาวกูเลยไม่มีสบีอะไรที่พี่อะไรดีจะมาเอาเสียบุกยาตลุมิวตอนนั้นด้วยไม่มีอุทัมบุษีเจนเอาจะมาบาลุงอีกก้าวมาเลยถ้าได้เซนอะไรไม่มีตัวใจเลยพัดตัวกูซานี่ต่อเลยจะมาดูมีดีก็ตอนนั้นจังไปรู้ตัวจังพี่เจนเนี่ยมาจะมายิ้มมาเลยอุอดีตแค่ไม่แค่ไหนจะมาสกานามาทำให้นามาอามาเดียวนี่เนี่ยจะมาท้าอุดายมา มาดีมาตาแต่เบี้ยมอทอมีเบี้ยนี่แต่มีเลียเสด็จมามีบีทีวีจีนี่อาก้าไอ้ทองเบี้ยนี่บีไอ้เนี่ยเช่นนั้นสกายเดาทะลุตัวดีแต่มีอุปยจีบีไอ้ยาเดียวข้อลากีระไอ้ยาเรตานี่อาจ้าแต่มีเงินแบบว่าสามารถเลี้ยงไรบีมาเช่นเอาใช้ไรดีพยายามมาเกิดว่าตีเดียวอพอได้กูได้ลากีระบ้าพยายามกระโดดไปทางโยมยึดอาบุบีพยายามเสนาโรแต่โน้กันใจหนีบีแต่โน้นุ่มมาทาวจะมาสิเดียกูกูกูยันดีปีนี่มีระบ้า จะมาเยี่ยมชูปีกาสามาเป้ฟงหน้าแดงจ้าเลยดิไม่มีใครมีเบี้ยวนี่เยอะด้วยมามาอีพี่แม่ลูกด้วยนี่มีอะไรบ้างเพี้ยยิ่งเช่นมีวิ่งตัวบีเยี่ยวจ้าลี่เยอะด้วยไม่มีแต่จ้าโรจะมาบาดเบี้ยวตัวเลยมองตาไหนฟงเสร็จดิมันยังนี่เดียวทุกสิ่งจะไล่จ้าเลยไม่มีรู้สึกว่ามาสู้ลูกตัวเสียฟงมาสักใครหน้าเลยมันน่าโตหน่อยแล้วที่เอาวิ่งตัวร้ายเลยเยี่ยวจ้าลี่เยอะด้วยเยี่ยวจ้าลี่หวังได้ยังเบี้ยวนี่เลยไม่มีเงินหน้าก
ไม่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 ไม
ောက်လာတယ်။ဖြူဖြူအလုံးမှရှိသေးတော့လေ။ခခနွေဟာလှုပ်ထွက်သွားသည်မှတလားရှိပြီ။ယောက်ျားရသွားတယ်လို့ဖြူဖြူကပြောတာပါ။ခခနွေနေရာကိုတယောက်အစားပြန်ခေါ်ပါမ။မမခခအစားတယောက်ထက်ခေါ်ရင်ဖြူညမဝန်ကလေးခေါ်ပါလိုက်။တို့ကလည်းစင်းရဲတယ်မမရဲ့။တို့ဘဝဖြိုးထက်တောင်ဆိုးသေးတယ်။အဖေမရှိဘူးမမရဲ့။သူငငယ်တည်းကသူ့မိကိုသူ့ဖေကမယူဘဲနဲ့ပြစ်ထားခဲ့တာ။ဖြူဖြူစကားကကျမရှင်မဲတဲ့နေ့ငနေ့ဖြစ်သွားစီတယ်။ဖေဖေစကားကိုလည်းကျမစိတ်ဝင်စားသွားတယ်။အမ်ဖေဖေညီမအကြောင်းတိတိလောက်ပြောပြပါဦးမမစိတ်ဝင်စားလို့ဒလို့မမရဲ့ဖေဖေညီမဝန်ခွဲနေမရရွှေရောင်လင်းနဲ့ရွှေရောင်လင်းနမလေးကချစ်စရာနေပါဦးဟုတ်တယ်မမရဲ့ဒေါ်လင်းငယ်ကသူသမီးရဲ့အနာဂတ်ကိုရွှေရောင်လိုလင်းလက်စီခြင်းလို့ရွှေရောင်လင်းလို့ပေးတာတဲ့။ဩဒေါ်လင်းငယ်ငငယ်ကသူ့စိတ်သူနဲ့ကိုဝင်ရှိတော့သူ့စိတ်သူကသူ့ကိုမယူနိုင်ဘူးတဲ့အဲ့လိုဖြစ်တော့ဒေါ်လင်းငယ်ကိုချင်းကဒေါ်လင်းငယ်ကိုလှိမ့်ထိုးတာမျက်နှာဆိုတာဖူးရောက်နေတာပဲတဲ့ဒေါ်လင်းငယ်ကအားလုံးကိုတိုက်ခတ်လို့ပြီးရွှေအောင်လင်းကိုမွေးခဲ့တာ။သူသမီးကိုပညာတတ်ဖြစ်စေချင်လို့ဒေါ်လင်းငယ်ကလေနေဘူးမရှောင်မွေးရမရှောင်ပြောင်းမှုပြုတ်တို့မွတ်လက်ဆောင်တို့ရောင်းပြီးသူသမီးကိုကြောင်းနာပေးခဲ့တာမမရဲ့ရွှေအောင်လင်းမွေးပြီးတလောက်တရာဇေယောင်းခဲ့ရတာဆိုတော့သွေးနုသားနုနဲ့အလုပ်တွေလုပ်ခဲ့လို့လားမသိဘူးရွှေအောင်လင်းဇေနဲ့ရောက်တော့အဲ့ရတဲ့လဲတော့တာပဲမမရဲ့ရွှေအောင်လင်းကကြောင်းနဲ့ဆက်မတက်နိုင်မင်းနဲ့သူ့အမေကိုပြုစုနေရတာပါ။ဟိုသူ့အမေကိုပြုစုရင်းနဲ့လုံးတက်တဲ့အလုတ်ကသမျောင်းဝေစားရီအခက်နဲ့လိုက်လျှော်ပေးရပြီသူသမီးကြည့်ပြီးဒေါ်လင်းငယ်ကတငုံငုံနဲ့ရေဖြိုးမိမိသတင်းသွားပြီးတော့သူသမီးကို
Pulo low to me by Lalo Cuny down here. Mimia Pu, Piamio Bialuba, Mamma. Mamania, Nima to Anguelli. The machine is so needy. Logama Lumusene of Zarishini demia. Delu Migin in it, Delu Dadmi Muri, Tala Jama, Mogula. The Malay, Piso Nepe, Mimiro, the Mida, Mokano. Pubia Biari, Dolinga Lupimu, Jonani. Manapia, she only on Coga Jilly. Mamma, the water and Camelli, Pubu. Oh, Mamma, Pujizu denida. Piotore Pumiana, easy be, Jama Pion Lady. Didiria, Jama, not a tetchable. Quimuza, go catty. Say, dear, Nimi Lady. Oh, I need to a bassa lully. The Zade, Piadrimia, dee. Say, my way to Jalari, to a Jamane Pule, my arrobau. Kakane Tadoro, Jamane Pu, Bobby Mayari. A little day, some winnie, Jama, Nako, there, down, let me lava. Tati mai? Sunny and Rego, Mazi the Lou, maybe I like it to a the Wonders are Nui, she. Nui, Tayon or Canali. Shari is ill. Nega, Gaunana, Dulani, Tiny Zakoma, Timey, Tanari, Magazine Sago, Shupati. Jamali, where do Gastama, Zai the Kubitaku, Sashi Leshi, Piabiniari, Elima, Jamaru Sangy, Bima Pau Devi, Dulai, the Karaka, Jama Singa. They say, Ji, we tata. Do clean it, Pietalu Michau. A same be at Kuzo Masure to a Jamakurai shall be ava. Pau de ma bia mawe, nuay na jama tainai nori. Tati mai, amo pia lai pao. Sani e nuay gu, na saan da jato yi mi lai di. Jau siu ba jau ma la le kuja. Ma halu bo le ki ye, ngā le api o ma lo ngui lo ma li. Ho ba bi, niu bia bia siya rishi e nuay ye, su pao. Ma ma ya yao jali mui da bi ha, tan noa chitu ta ni bi. A shi alu shi za ta san lo la le ki ye. Ma saan li ha, tai me ngā ni ma li a kali shi di ha. Pure loga jang ba mamati diu. Nia kali tini vime dua kali moto uliha. Takadu jang the way pinivi. Nizu sen nidia chitu tagi ali. Nita sai ninimalia pulling mari. Allow the sebu mini bani ha. Naga, nanimaliu, nalu pimacana, natati lai. Adi bui no matati niu legi. Tu tari chitu abalu lusra nidia mamota. Made a gulu council in tatini. Catalu lusoi, nimatati. Pala viami eri catia. จะมาหน้ากันสูบีพี่รอหน่วยงานสิ่งนี้นับวันนี้ไม่ได้จะไม่พี่เองนี่ยังมาเล็กมาไม่หูน้องเห็นหนูยังมาปูบีรอเสวยกันเสียพี่มาในเสบุลูพี่เราตุ้มยังมาไม่หูอะไรเจ้าหนูไม่มีเนี่ยตีด่าเอ็มอ่ะหน่วยงานที่จะเอาชีวิตจีบเอาไหมนี่แหละทำไมสาเจมูหน่วยว่าสายอ่ะเอชิมันจะยังสายอ่ะทำไมกูจะมาคนไหนทั่วไปเลยดิพี่บอกว่าเขาไปจะมาเอาตัวอย่างสื่อสารเลยดิทำไมสาบีมาพี่บอกว่าจะฆ่าจะฆ่าเวทาพี่ดิ แล้วเพื่อสั่งงาแล้วเพื่อต่อเวลาไปรับมาแล้วเพื่อเวลาค่าการเดินทางที่ยามีดีข้าการเดินทางแล้วเพื่อติดใจดีหน่วยงานตุ้งเชื่อใจแล้วเพื่อกูแต่ใจใจมีดีเฮ้กี้นี่มีรีบยังมาล่ะประตูเวมาเล่นหน่วยเอชูมาไม่ไว้ใจน้ำมาคู่เจ้าเลยเนี่ยนี่เวลาเอชิงาลุลีเวลาดูอะไรช้าเลยก็ไม่ตรงหน่วยพี่รู้จะมาสิไรดีคู่พามาไม่สมัยอาทิตย์หน่วยงาคู่ไปสั่งยาเจนาลี อากูเจนี่เนี่ยสูนีลาบาบีฮะพาไปเปรียบเทียบท่าทางไหนลีเนี่ยด้วยจู้ชิลีไปเอ็มอ่านหน่วยเอ๋ล้อเสียดท่าทางไหมฮะไงเอาเนี่ยเจนจ้าเนี่ยมันไม่อยู่ตีละจะมาสังหารจ้ารู้หน่วยจะมาบ่าวลาลิงสวยดีแต่แกนี่จ้ามันไม่รู้บ่าวหัวเนี่ยเสียบีงูเงาแหวนต่อเลยหน่วยเอ๋จะมาเมียวมาเมียยี่จีวุ้ยเวลาอะไรบ่าวจะมามาเจ้าสาวตั้งยี่จีมูลาเรนิงาด้วยลาเกิดดูเนี่ยเอาชีรีแต่แต่จู่เนี่ยหน่วยนี่จี จะมากูรู้พี่บีน่าไหมแต่แต่จู่เนี่ยมาบ้าพี่ตัวเลยหน่วยเราจะมาบีน่าคู่ใจนี่ชินิเกล่าตัวเดนไหนเนี่ยกูยิ่งสวยน้องเนี่ยเดียวหนูเนี่ยเดียวกูยิ่งเกล่าจะมาตัวเดียวมูพี่มีอะไรแต่ไงจริงเอาเที่ยวด่าไปหน่วยนี่หัวเตจจะด่าไปเอาหัวลูละแค่เดียวไม่หัวละจะมาเอาสานี่เนี่ยกูมีสานหัวไหลบีมาจีมันเนี่ยเนี่ยเชียวไหลดีมาเลยเอริกันเดียร์เลยเตจจะไปสวีเปล่าบ้างไปเอาลูกไปบ้างไหมน้ามาดิวจะน้อยชีวะเลยพี่เดนจ้า จะมาเดินจ้าเล่จีไรโตจะมาเมียวหนีก้าพิวเจตัวอะไรกูแค่ดีจะมาเนี่ยแกงาแต่เดี๋ยวที่เราเชื่อมีตัวอะไรไม่มีน่าจะโตจ้าวันนี้ได้ยังก้าตัวปู่เจ้าลาสิอาบะเมื่อคืนนี้เชื่อใจในสิ่งนี้กูข้าเลยเจ้ากันเลยจะมีจีกันนี่เหรอจะมาตีเรื่องลุงงี้มีเปล่าเนี่ยจะมาเปลี่ยนจีไรตัวจีสุดจ้าวจะมาเชื่อเนี่ยเจ้าที่เนี่ยเขาหน้าวะเล็กกี้ที่นี่จะน่าสงสารเปล่ากูบีบะใช่หนี้เจ้าสาวนี่ไหม จะมาพิวมาสาวเมย์ตุ้ยเบี้ยวจีอาพิวลูถ้าตัวเรตุ้ยเจ้าพิวจีบีจะมาไงจะงี้ล่ะบ้าหน่วยก็ให้สูบินแล้วพอมาติ้งเวลาเลยไม่มาเนาะมันใจรู้เว้ยใจมีอะไรแต่ใครไม่อะไรตัวมันละมันติว
หนูอยากจะมาอุตส่าห์รอจะมาเชื่อใจมีดีใส่เดียบอยู่นี่ดูจะมาตัดที่ท่าเล่มีเปล่าหน้าบ้างเลิกดูรอช่วยเหรอนี่เปล่าใจเลยฮะหนูเองช่วยหนูใจเสียละเจ้าจ่าเรียไม่ชอบเอาหนูเป็นนักเบี้ยวมาเลยตู้รู้ว่าอ๋อนี่โอเด็กแกไม่เจ็บเลยนี่นะเชิงอุกแค่มาหมู่น้องอะไรเลยด้วยทางอะไรเปล่าไม่เล็กเย่ยันนี่ไม่มีอุสิกันเลยบุยเอาไหมเอ็มมาอันนี้อ่ะพับพี่รู้เลยหนูเองดูหน้าอะไรแต่จีรู้ว่าว่าสุดรู้ว่ามันนายอุทเทมัย
ตัวจะมาเนี่ยที่อาตัวสักแค่ไหนลายอยู่เลยไปเจอเนี่ยซีเซนทำแม่ไม่ดีกลางนี้จะให้สาวนี่แม่กูแค่ได้เจ้าดีมีเนาะเช่นแม่เจนุ้ยกันเนี่ยพี่ตัวนี้เรื่องแบบนั้นเราเวดูเนี่ยไงไปจ้าละมาเนี่ยเวดูบาลีมันได้กับพ่อเด็กจีจีจ้าตัวนี้ตัวโตดีใส่เนี่ยเช่นอย่างโตใส่ชิมาตัวเจ้าหนีไปเล็กี้พี่นายใส่เงินซีเดียตัวยาวนี่เช่ใส่เงินซีตัวละกี่พี่ลูกบ้างเล็กี้ใส่เงี้ยวกูต้องเงินจีใส่ขนาดทากี่มิลลิเชื่อที่เส
yang jauh nabi, tu leh dia tahu julu cuma sanggih mau terdahari. Awak ni ye cuma aku, lagi, tua yang ni, elu tua suri. Pihak susu, sanggih sanu saun ni aduan, tu sanggih buat cuma terdahin leh dah. Sanggih buat cuma jauh dah ni, asyik ni mau terdah cuma leh terdahari. Cao ini mau ngupat dah. Cuma ti lai bi, lu le, ti ram apa bu, sedia ji nunu jeyo leh dah. Si sanggih pihak malu macam apa? Sanggih asyik cao ini sekarang buat cuma masuk lu bawa. Si memang ni ali, jombi. Si gula cai berdua ni ali. Lagi ber mami nama mami je umur solo. Lagi sejana amala apa. Lalu gua lalu ke sana itu cami mami ni ala. Piala ni lagi si udah lala. Minggu dia mami miao. Mami si memeh kemalui ubi tarik mana la. Amian kemalui cang mau si udah ni ali. Tu biarka cuma segu sebisa apa sih ni. Padu si sunai lalu terde biasa sari piasa malau. Cuma cang lama tiri lari dua. Pemuat yang ada cakap wujud lagi, cuma lihat view utai kan itu, selain sana lu kan sahari. Nenek ni wujud dia cuma, mana lihat cuma jika, si sahala ni tidak lagi. Mana lihat mana yang lu dah biar bosila, cuma umi dah suruh nebe syabur. Lu biar dia cek lu ya cek dia dengan cak, cuma umi keliru je lu jitu mama bawa matua he cak. Sangat bawa seno tu sangat untuk kebi, cuma lagu kapai mana sokai lari. Kau kan deh, macam mana lagi, elu yang lagi umi biar mampu no. Dekat ini kubi mah. Tu sekarang jadi cuma lain dua orang apa. Tuh kau dekat lomba pung suruh cuma mesti jangan sahaja yari. Jombi itu show tensi sahijari. Asyik bukan main tapi demi aw cuma aku kau dua orang apa. Lagi, dekat ini mahu cila. Si? Pi lu cila lu. Cuma biar je nak kau kan deh biar mubi bano. Shouti ya, cuma lain apa silungku tu ingat nasi yulu. Biar lah itu sekarang ika cuma ingat terdekat kau nasi ni. Mengu, mahu tadi cerita lagi, mahu mencari bahan no. Cuma sejak anak itu lupa bi, tu pergi cerita lagi. Tu memang ni asal cakap biro siwi ni apa. Tapi bi ni tu tak suka ngah. Cuma bi nana bukan lari. Cuma tak suka dia macam muka lami. Yang ni lewat sahaja dia tu. Pawan cerita dia mahu sahaja jisul lara apa. Cuma nak kata nuker ni pergi bi. Cuma kan aku ku, dia ni caca bukan lagi dia tu. Cuma telinga tu bi tadi dia pergi layari. Tengah lono tu yang guna tak suka dah wa, tu naja ni cuma mian ada ni ayun ni je, papi mesti jalan ni cuma mian ego, tidur lagi lu teh, tu lain biro cuma ulup biri. Sorry je, masa itu lu tuari mau tamat mari no, mau tamat mari. Siapa mau teh di, si nak yang jemil lagi lari tu, kuih yang juli. Cuma lu biasa ya, cuma biasa ni aku kan de. Mau bau lagi ye, mau mau tu ke mian lu apa, mian tu mula bau ni lagi ye no, mau mian mesti beri ni mian gua, mian aku yang ni jemil mian. Mau cerai mula ini, pi bawa, mana wujud mau juli mai je. Tini caca petabi, terdulu sunyi tu yang gema cuma nyata ni mila ba. Tumbuh muka ni tu yang bagai singkong dah, cuma dah na jahani yari. Lama ni caca mesuhi tini yari cuma sili, pemahla ba bi. Tu cerai cuma pula lama pi bu, cuma demi adua, cuma tengah adua, cuma jua sah nyata ya uma. Tengah caca cuma tu biang puri, lantai saul darung alamiu, sange ujian mama hantalu nuuda. Sekarang mah biar bayi nafsu ini mencari. Saya ngau pipi bangun agak, cuma lada pagu suayu lu. Tu kau pasti lama. Cuma lagu tu lene terasa kain tari. Tu jenah awal nyesai hari, cuma sebenar mari. Tu dengan nyesai auto, ama luka terdahulu jisu niya. Ini aja cuma saya ngau baca lusa nusi. Tu aja cuma lagu suayu lu. Tu nak kene tiga nian saya di. Saya ngau mau terdahulu saya dai. Kalau naya ni tu lay pupi ana. Cuma ini auto, tu lene tidak lay pian tari. Sanggau, ini semua yang tuh bi cuma ini wino.
ထောသားမြေဝင်နဲ့စိုက်ကြည့်နေတဲ့မမေကိုတွေးလိုက်တာပါညီနောက်ကျလာကြည်လားလေကေဟိုလေမမေနွယ်နဲ့ကြောဆိုင်ကနထိုင်နေလို့ပါအေးနောက်ကိုမိုးချုပ်တိမနေနဲ့ညီလည်းသမီးမိတ်ကလေးမွေးထားတာတချိန်ကျရင်မေရီရဲ့ခန်းစားချက်ကိုညီတို့သိလာလိမ့်မှာဟုတ်မမေကျမဇက်ကလေးပူပြီးခန်းထဲဝင်လာလိုက်တယ်အင်းညီလည်းမလို့လုပ်ပြီးမှမလဲသေးပဲဂရင်စိုးမှထိုင်ကြလိုက်တယ်ကျမနှကန်ကိုလည်းနဲ့ရောင်ရင်းဆမ်းမိလိုက်တာပြန်တွေးမိတိုင်းယခုတည်းရှင်ကုန်နေစေသမီးတစ်ချက်မှုတ်ပြီးရေချိုးခန်းထဲဝင်လာခဲ့လိုက်တယ်ရေချိုးပြရနဲ့ထုံးစံအတိုင်းတနခါရေကျဲလေးပုတ်လိုက်ပြီးမှန်နေကကျမမျက်နှာကိုကြည့်လို့သူ့အနေချမ်းတွေကိုသတိရမိသွားတာချစ်တယ်မဖြစ်ပဲကျမအနေရောက်ချစ်သူဘွားရောက်နေတယ်လို့ခံစားနေရပြန်နေအတွေ့အကဇမောင်းထုတ်လိုက်ပြီးအရန်အေးလာတယ်လို့ဆိုတော့အင်းကြီးနဲ့နဲ့တူအားလေးရေးဝတ်လိုက်တယ်အင်းရှိထွက်လာပြီးသမင်းစားခန်းထဲဝင်လို့အောက်ဆောင်ကိုဖွင့်လိုက်တာပါအောက်ဆောင်ထဲမှာမမေပြင်ပေးထားတဲ့သမင်းဝဲကိုအစင်းလေးတွေမှဘိုက်ဆိုင်ရာကောင်းမှန်တိလာတယ်ကျမကြိုက်ခရမ်းသီးနဲ့ဝတ်သားကိုမမီနှက်ပေးထားတယ်။သမီးစားပြီးအိမ်ရှိထွက်လာတော့ဖမီနဲ့မမီကသူမီးနဲ့ဆုံနေကြတာပါ။သမီးရေကျမခေါ်တာကိုရေးမလို့ပဲသမီးလေးကသူ့ဘိုးရင်သာဇုတ်ကန့်နေတော့ကျမပြုံးလိုက်တယ်။ဖမီကသူမီးကိုကြည့်လို့သဘောတကျနဲ့တဟားရှိတာပါ။ကျမလည်းမမရဲ့ခြေနေသိကျင်တော့မမီကိုမေးလိုက်တယ်။မမီမမရဲ့နေကောင်းလား။ကောင်းမှညီတူပါလေညီသမီးနဲ့တပုံနဲ့တိလား။မမီကိုကြည့်ပြီးကျမပြုံးလိုက်မိတာ။သူမီးတွေကြောင့်ပြောနေရရင်ပြောရှင်နေတဲ့မမေကိုကြည့်ပြီးကြည်နူးရပြန်နေ။သမီးလေးကမလိုက်တော့ဘုရားကတော့ရဲ့အိမ်မော်တက်ကိုကျမတက်လာခဲ့လိုက်တာ။အငငယ်မတုံတုံဖုန်းမြော့တဲ့အကြာကတော့တပင်းရှိုက်လိုက်တယ်။မတော်တရားလူနဲ့တွေ့မှကျမစိုးရိမ်နေ။နေပြောတယ်လို့လလုံးစိမသိကြအောင်ဆောင်းတာအကောင်းဆုံးပဲ။ကျမစိတ်ကိုဖြည်းတီးတွေးလိုက်တာပါ။ဘုရားတောက်တော်ရင်လေစီမီးနဲ့အမွှေးနဲ့သာကပ်ပြီးငါမတိလာခံယူလို့ပဒမ်းမရွှေအမျှဝေလိုက်တယ်။ကျမဘုရားတရားကိုယုံကြည်တတ်ဝင်တယ်လို့ဘာသာရေးပတ်လည်းကန့်ဆိုင်နေ။ဖျားရှိကူပြီးပြန်ဆင်းလာတော့သမီးလေးကအိပ်ပျော်နေရှာပြီတခါတည်းသမီးကိုချီဝှက်ရင်းနဲ့အဲ့ရတဲ့ခေါ်လာခဲ့လိုက်တယ်သမီးရိပ်ဖို့ပြင်ဆင်လုပ်ပြီးနေရာချပြီးမှတရားရေးဆောင်လေးကိုဖွင့်လိုက်တာပါကျမရှင်နဲ့မြို့သိထားတဲ့စကလုံးတွေကဆောင်လေးပေါ်ခုံဆင်းသွားကြတယ်ဝိုင်းနေခွဲရဲ့ရသားလို့ခါရှာရှာနဲ့ပြင်းတဲ့ဒီဂရီကငါးတကူလုံးဖုံးမတက်ငါးစိတ်ငါးတီငါးနှလုံးသားအာလုံးမေမေထိ ंछ ုပ်လိုက်လीသလားမတိချင်းများစွာတဲ့ငါမင်းရင်ခွင်နဲ့အရေးပေါ်ပျောက်ရှောင်းလို့မေထင်းနေစိတ်တရှိသည်များခြားရေးပြရနဲ့တိုင်ဟိုင်ဆောင်လေးကိုသိပြီးအဲ့ရတဲ့ဝင်လိုက်တယ်။သမီးပါနွနူလေးတစ်ချက်နှမ်းရှာလိုက်တော့တွန့်လိမ်သွားတဲ့သမီးပုံစံကိုကြည့်ပြီးသဘောကျစွာရှိမိတယ်။ချစ်လိုက်တာသမီးရဲ့။သမီးကိုငေးနေမိပြီးကျမစိတ်ထဲမချစ်မရဲ့ညှဉ်းညူမိလိုက်ပြီးမှသမီးဘေးနားအသာလေးလို့သူ့အကြောင်းစဉ်းစားနေမိပြန်တာ။သူ့ကိုကျမချစ်နေပြီလား။သူစုတီကိုလှုပ်တဲ့မြကျမဘာကြောင့်ငင်းဆက်ဝင်မေ့နေရလဲ။ညာနေတဲ့အထိကျမအိတ်မပြောခဲ့ဘူး။ကျမအတွေ့အိမ်နဲ့ရှင်မလို့ရောက်နေရလဲကိုခန့်တယ်ရဲ့။နောက်ဆုံးကိုကန့်တဲ့ဇွန်တင်းအတွေ့အိမ်နေရာနေမောင်းထုတ်ပြစ်ခဲ့ရတာပါမမသူကရွှေရောင်လေးဖြူဖြူကသူနဲ့ပါလာတဲ့ကောင်မလေးကိုကျမနဲ့မိတ်ဆက်ပေးတယ်ကောင်မလေးကိုကြည့်လိုက်တော့ချစ်စရာလေးနားရင်ကြိုကြိုနှကန်းဖူးဖူးကသူမျက်နှာမှာအလှဆုံးပဲကျမကိုကြည့်နေရဲ့မျက်ဝန်းနေတဲ့အာကိုတောင်းမှန်တူရှိုးနေတဲ့ယောက်ျောင်းကျုံခဲ့ဘူးပါလေလုံးမရှိရင်တော့ကျမလေးမျက်နှာငင်းရဲ့အလှရှာခဲ့ရတဲ့အတွက်ကောင်မလေးခံစားချက်ကိုကိုချင်းစားတယ်အလှစီကံရပြောစရာရှိများပြောဖို့ကျမမှာတောင်းဝန်ရှိရဲ့လေသုံးလဆန်းခန့်ကြည့်မယ်နော်။သုံးလခန့်ပြီးတော့ကြာရင်ဆက်ခန့်မယ်။အလုပ်ကြိုးစားဖို့။သူ့ရဲ့ဇာတိတာနဲ့ပတ်သက်တာတော့ဖြစ်ဖို့အမခံရမှာနော်။ဟုတ်ကဲ့မမမ။အလုပ်ရသွားတဲ့အတွက်သူတို့ပြောသွားတော့ကျမပြုံးမိတာပါ။သူတို့ပြုံးကကျမစီကိုကူးဆက်လာတယ်။သူ့ခက်ခဲကိုကျမကိုချင်းစာမင်းရဲ့အတွက်အလုပ်တန်းခန့်ပေးလိုက်ခြင်းပဲ။ညနေဆိုင်သိင်းတော့ဆိုင်ရှိမှာကိုခန့်တယ်ကိုစဉ်းစားတွေ့ရတယ်။သူ့အမြင်တော့ကျမမျက်နှာဘူးလို့မျက်နှာလွှဲထားလိုက်တာ။သူကကျမနာနာကပ်ပြီးတိုးတိုးလေးခေါ်တယ်။လက်ကီရှင်လက်ကင်နဲ့အေးစေးစကားပြောခွင့်ရခြင်းနဲ့ကိုခန့်နဲ့တည့်ရတဲ့အချိန်ကျမတို့အားကျင်ရတကယ်နေတာလက်ကင်ဆိုင်မေးရမှာတွေ့ခွင့်ပေးပါလားကျမစူးစမ်းကြည့်ပါမယ်ကျေးဇူးပါလက်ကင်အဲ့ဒါဆိုလေပြန်တော့လေသူမျက်နှာလေးပြုံးသွားသည်ကိုကျမအတိလူမတဲ့ငင်းနေမိပြန်တာဆိုင်ငယ်မောင်ကြီးပြန်လာလိုက်တော့သူကထုံးစံအတိုင်းခလန်းလန်းလိုက်လာတယ်ကျမရဲ့ရှေ့ရောက်တော့သူလည်းပြန်ပြီကျမရဲ့ရှေ့ရောက်လမ်းမပေါ်မှာအပြင်ကပြန်လာတဲ့မမီနဲ့သမီးကိုတွေ့လိုက်တယ်အိမ်ထဲဆိုင်ငယ်ထိုးရပြရနဲ့ချက်မီပြန်ထွက်လာရင်မမေကိုမေးလိုက်တာပါမမေဘေးကပြန်လာကြရလေညီသမီးလေးမုံစားချိန်နဲ့ပူစားလို့လမ်းထိပ်ဆိုင်ကိုသွားကြတာကျမတို့လမ်းမှာလမ်းထိပ်မှာမုံဆိုင်ရှိတယ်မုံနဲ့ပတ်သက်သမျှမရတာမရှိဘူးသမီးကိုကျမကပွေ့ချီပြီးသမီးပါနှစ်ဖက်အားရပါးရနမ်းလိုက်တော့ကျမမျက်နှာကိုပြန်နေရင်နဲ့သမီးကအတင်းဖက်တွေထားတာပါသမီးညီလိုပိတ်တဲ့နေ့ကျရင်ညီမမရဲ့အိမ်ကိုသွားကြမယ်ကျမရှုပ်တည့်ရဲ့ဘာပြောရမလဲမသိဘူးကျမတို့အတွက်အလုပ်ပြရကရှားတယ်တလမှနှိမ့်ရရှားတာလာပြီလာခွေနေရက်နဲ့ဆန်ရှင်ရဲ့ထူကြတဲ့ထိမ့်မဲ့တစ်ခုရှိရင်ဒါပိတ်တာဒီဘက်ပိရက်ကိုတော့ကိုခန့်တဲ့အတွက်ကျမစဉ်းစားထားတာဆိုတော့အလုပ်ပိရက်ကိုတမိမြေခွက်သွားကြည့်မလို့လောက်တာနေမိနွေရလာခေါ်မာတဲ့
ตมีอาจามลูละไม่จำที่บอกมิมีเลยเนี่ยน่าจะสีเทาผู้ชีดีลูกพี่เรามิมีนี่เป็นเลยพี่เรื่องอะไรมีกว่ากันสีเทาทำอะไรเขามิมีลูกพี่น้องพี่ชายปอจะมาดูตามีสกัดเปลี่ยนเนี่ยเอ็งเนี่ยเวลาจารีตมีอุ้มมิมีเนี่ยทำไปแค่เนี่ยเวลาเลยชิมูโจวีมาทำไมสาเหตุเนี่ยเวลาอะไรดีมิมีทำไมสาบีบ้างล่ะมาสาดีวูตมีต้องเอาเดียวสาดีละมิมีอันนี้เป็นลามาไปสาโรมิ จะมาเล่ากับพี่น้าเนี่ยชิมูโจทำไมแต่สาดดีจะมาทำไมสาบีอ่ะพี่เบียบเบียบเมียวโตทำไมสาบีสาไปเชนอะไรด้วยสาวโตพันนี่ไรจ้าเดี๋ยววิดีโอพันนี่ก็ต้องจูดจูเล่าจ้ารู้พี่เบียบเบียนอะไรพี่เบียบเบียนอะไรไม่มีอาศัยจูอินเน่น้าจ้าเลยจ้าพี่เย่เบียบเบียบจริงสิบปุ่นี่ก็สาชิลูกว่าทำไมจีจีเอาเช่าดีเฮ้ยล่ะทำไมจีโอนี่ก็ยังล่ะก้ามาเลยพี่โอทำไมสาสาวนี่ฮะทำไมเปลี่ยนอะไรไหม ฮะน้ากูไม่เศร้าเนี่ยเลยกว่าเมียแต่จริงเลยบีอาซาเคลุเมียวเอ็มเบียน้าใจเจ้าคือซาชิลูซาตีเลยกว่าอาซาลูน่ามาเก้ามึงกว่าไม่รู้เนี่ยกูจีบีจะมาเปลี่ยวมีเลยเดี๋ยวนี้เดี๋ยวเจน่าบียิ่งกูเจนดีคนจริงคงเหงาสกายมีนะจะมารู้มันมีบูไม่มีอะไรพี่บีไม่ใจด่ามันลบตลุพี่บีอะไรไม่มีใจด่าเช้าเนี่ยแต่แกอุน่าเล่นมือชีเลยเอ็งเอาอีกูตีเท้าไหนจ้าล่ะสุรอไม่มีเนี่ยพี่บีจะมารู้ตามมีอยู่ด้วยเสียไม่พี่นี่
ตอนนี้จ้าท่าที่อะไรจะมาตีเสียบูระทำไมไม่ตีเสียงไม่สั่งไล่เจลี่ ตอนนี้จ้าท่าที่อะไรจะมาตีเสียบูระทำไมไม่ตีเสียงไม่สั่งไล่เจลี่พี่อาทิตย์มาเสียงมีมวยหน้าตาตาดอยกูแกลูบีงามาตีลาขยุลูจะมาไปแทนเฉลยดีคนนี้ตาดมีมีตาบูบีก็นอกกูบ่าวปีต้องไปเสียเลยดีย่าเสียงมาเบี้ยมากว่าเลวหนีจ้าจะมาเลวที่อาทิตย์คู่บีปีมาเอาแต่สีเปลี่ยนเสียงลาแกเลยจ้าเอ็งเงี้ยในยาวโตนี่สิ่งที่ทายสาวลิชูบีตอนนี้ดามเสียเชียร์มาลูสาวลิโอท่านนี้จ้าเนี่ยมาตีไล่บีเอี่ยวเงี้ยเลยดีเมื่อวันนี้เนี
ผมไม่ได้ยินเดี๋ยวพี่นี่อะไรปริตเตอร์มีอะไรที่มาจะมาเรียกฉันอะไรนี่ที่สับปีกันเลยช่วยลูกจุยอาบีเมื่อวันเย็นมาเลยสุดเลยฉันเลยยังไปทำอะไรกูน่าเสียอาบีกันจารีปริตเตอร์มีอะไรกูเลยอุดมไปจิตสุดที่ชีวาเลยใช่